Vì coi như là để đã sao mà dù sao mà sáng nay nàng đã vậy tông ra cô mà chị vào đấy à thì biết gì à sẽ cũng sẽ bị đồn đoán đi vào đấy à thì biết gì à tên cha con nó sẽ đông chết thoải mái sẽ đông chết rồi để bố nó cũng bị cái đấy nó bảo cả con nó cũng bị đòi đi กูตะโลกูตะละตะกูกูกูตะโลอภยากระตะกูภยากูตะโลกูตะละภยากระตะกูกูภยาเนาะอากุโตเลยต้องเฉยเลยอากุตะโลอากุตะละตะอากุตะโลอภยากระตะอากุตะโลอากุตะละภยากระตะဆိုပြီးတော့อากุโตต้องเฉยเนาะอภยากระตะတစ်ချက်ပြီးရတယ်อภยากระโดอภยากระตะภยาภยาအကောင်လုံးဆိုရင်ခုနှစ်ချက်ပြီးခဲ့တယ်ပြီးတော့ခုရှေ့ဆက်သွားမယ်ဆိုရင်အဗျာကတော့ကုသလတာတောက်သွားတော့အကြောင်းတရားကအဗျာကတအကျိုးတရားကကုသိုလ်အဲ့ဒီကုသိုလ်အကျိုးတရားပေါ်တဲ့အချိန်မှာအကြောင်းအဗျာကတလည်းပဲရှိနေတယ်ရှိနေတော့မှသူကကျေးဇူးပြုတယ်ဒါကြောင့်အတ္တိပ္ပစီအဲ့လိုဆိုတော့ဒီစာသဘောကိုပရမထားပြီးတော့ဘုန်းကြီးတို့ဒီစဉ်းစားကြည့်အောင်သူဘုန်းတို့သူတော်ကောင်းနေသင်္ဍန်းကိုသင်နေကြပြီနားထောင်နေကြပြီဆိုတော့ကုသိုလ်စိတ်တွေဖြစ်နေတော့ဒါတော့ဒီကုသိုလ်စိတ်ကခொနှစ်ကြိမ်မဟာကုသိုလ်စိတ်တွေဖြစ်တော့ခொနှစ်ကြိမ်ခொနှစ်ကြိမ်ဆက်ဆက်ပြီးတော့တဝီတိတဝီတိတဝီတိချုပ်သွားလိုက်နောက်ထပ်တဝီတိပြန်ဖြစ်လိုက်နဲ့ကုသိုလ်စိတ်တွေအများကြီးဖြစ်နေပါတယ်။ပြန်လဲတော့ခုစဉ်းစားကြည့်ရင်အဲ့ဒီကုသိုလ်စိတ်တွေဖြစ်နေတာဘာကိုအာရုံပြုနေတာလဲ။အာရုံဘက်ကကြည့်လို့ရှိရင်ဥပမာရုပ်ကိုအာရုံပြုတယ်ပေါ့။ဥပမာခုဘုန်းကြီး share ထားလိုက်တယ်ဘုန်းကြီးရဲ့ရုပ်ပုံလည်းမြင်နေရမယ်။တော့မဟုတ်ခုနကတော့သင်္นานစာအုပ်ရဲ့သင်္นานဟိုတဲ့နေဥမာအနီရောင်လေးတွေပေါ့စာတွေရေးထားတဲ့အနီရောင်လေးတွေအနဲ့ရောင်လေးတွေအဖြူရောင်တွေအဲ့ဒီအရောင်တွေဆိုတဲ့ရူပါယုံတွေပေါ့အဲ့တော့ရူပါယုံတွေမြင်နေရတယ်ဒီရူပါယုံမြင်ပြီးတော့ဘုန်းကြီးတို့ကစာသင်နေတဲ့အတွက်ကြောင့်ဒီရူပါယုံကမျက်စိရဲ့ရှင်းမောက်မှာဇက်ခုဒွါရမှာအတ္တိတဘဝရဲ့ခိုင်မှာလာပြီးတော့ထင်တယ်အတိုင်းလို့သူ့ကိုမမြင်သေးပဲနဲ့တော့အတ္တဘဝ၃ချိန်ဖြစ်သွားမယ်အတ္တဘဝဘဝက၁၂ဘဝကိုပြေးစေတာအောင်မပြုတ်နိုင်လေဘူးဒီရုပ်ကိုအောင်မပြုတ်နိုင်ခဲ့နောက်တစ်ခါနောက်ကပင်စတ်တော်ဝိဇန်နေစအောင်ပြုတ်ပြီးဆင်ကျင်လိုက်ပြီးဒီရုပ်ကဘာယုံလဲဆင်ကျင်လိုက်ပြီးတော့မဟုတ်တကားဆွဲဖွင့်လိုက်ဖွင့်လိုက်တော့နောက်ကစကုဝဉာဏ်မြင်ပြီးမြင်ပြီးတဲ့အခါဒီရုပ်ကိုတမ္ပတိဆိုင်ကလက်ခံပြီးဒန္တိရဏကစုံစမ်းပြီးဘုထောကဆုံးဖြတ်အဲဆုံးဖြတ်လိုက်တဲ့အခါကျတော့ဘယ်လိုဆုံးဖြတ်မလဲသူကဟောဒါဘုရားစာတွေပဲတော့ခုပြောနေတဲ့ဘုန်းကြီးကလည်းပဲဘုရားစာတွေပြောနေတဲ့ဘုန်းကြီးပဲအဲလိုလေးအောင်နဲ့ဆုံးဖြတ်လိုက်တဲ့အခါကျတော့ဘုန်းကြီးတို့သူတော်ကောင်းတွေရဲ့စိတ်ထဲမှာကုသိုလ်ဇောတွေကြာပြီပေါ့အဲတော့အဲ့ဒီကုသိုလ်ဇောဒီခုနရူပါယုံနေအောင်ပြုနေတယ်အောင်ပြုနေအဲ့ဒီရူပါယုံဒီအဖြာကတာပေါ့ကုသိုလ်ကကုသလတာပေါ့တော့အဖြာကတော့ကုသလတာအဲ့ဒီမှာဖြစ်နေတာဒီတူအတန်ဆိုရင်လည်းဘုန်းကြီးအတန်ကကြားနေရတယ်အဲ့ဒီအတန်ကနားကိုလာပြီးတော့ထိခိုက်လိုက်တယ်အဲထိခိုက်လိုက်တဲ့ကထိခိုက်ခြင်းမထင်သေးပဲနဲ့လွန်သွားပြီးတော့ပိစတ်တော်ဝိဇာအချိန်ကြတော့မှသူကပိစတ်တော်ဝိဇာဟောဒီအတန်ပါလဲဆိုပြီးတော့အသက်ဝင်လာတဲ့အာယုသူကဆင်ញင်လိုက်ပိစတ်တော်ဝိဇာဆောက်ပြီးတော့now သောတဝိညာဉ်ကကြားလိုက်ပြီတမ္ပတိဆိုင်ကလက်ခံလိုက်ပြီတန္တိရဏကစုံစမ်းပြီဝှထောကသုံးပြပြီအဲ့ဒီတန်အောင်ဒီဖြားဖြားတွေဖြစ်နေမှာခုနကတော့ကရုပ်လည်းအတူတူပဲပင်စောတဝိဇန်တမ္ပတိဆိုင်တန္တိနာဝှထောထီအောင်ကပင်စောတဝိဇန်နဲ့ဝှထောဒီပင်စောတဝိဇန်မနောတဝိဇန်ဆိုတဲ့အာဟိကရိယာအဖြာကတာတွေပေါ့နောက်စကုဝိညာဉ်က
ကုသလဝိပဲအကုသလဝိပဲဒီလိုဖြစ်နိုင်တယ်အခုဆိုရင်တော့တရားတန်လေးကြားနေရတော့ဒါကုသလဝိပဲဖြစ်မှာပေါ့အပြာကဒါနောက်တစ်ခါတံပတိဆိုင်တန်တီရဏတွေရတယ်ဒါအပြာကဒါတွေဆိုတော့အဲ့ဒီပင်စဒေါရဝေဇန်နေပြီးတော့ဝုတ်ထောတန်အောင်အပြာပြားတွေဖြစ်နေတယ်ဘာလို့လဲရုပ်အာယုံသို့မဟုတ်အတန်အာယုံဆိုတဲ့ရုပ်ကအကြောင်းတရားအပြာကဒါနောက်ပစ္စဒါရဝိသစကုညေတံတေတံတေနာဝုထောဒီစိတ်တရားအဗျာကဒစိတ်တွေအဲ့တော့အဗျာကဒယုတ်ကိုအာယုံပြုတ်ပြီးတော့အဗျာကဒစိတ်တွေဖြစ်တယ်ဒါဗျာဗျာပေါ့အဲ့ဒီဗျာဗျာကိုအရှင်ဘက်ကပါတော်ပြီအဲ့ဒီအပိုင်းကရူပါယရဏစကုဝိညာဏတ္တာစသည်ဒါမျိုးတွေပါတော်တာပေါ့အဲ့တော့ခုကုသိုလ်ဖြစ်လိုက်တဲ့အခါကျတော့အဲ့ဒီယုတ်ကအကြောင်းကုသိုလ်ကအကျိုးဒါကပင်စဒေါရဝိထိပေါ့တကယ်လို့မနောဒေါရဝိထိဆိုလို့ရှိရင်ရှေ့ကအတ္တိတဝင်နေလာမယ်ဘဝင်္ဂသတ္တနာဘဝင်ကုပိစီရလာမယ်နောက်ကမနောဒေါရဝိဇန်လာဒါတော့အတ္တိတဝင်အခိုက်မှာအဲ့ဒီမနောဒေါရဆိုတဲ့ဘဝင်စိတ်လေးကိုလာပြီးတော့ခန္ဓာရူပါယုံကလာခင်းတယ်လာထိခိုက်လိုက်မယ်ထိခိုက်လိုက်တဲ့အခါကျတော့မနောဒရဝိဇ္ဇာကနေစဆင်ញင်လိုက်ပြီဆင်ញင်လိုက်ရင်အဲ့ဒီဟာဒီဖြာဖြာဖြစ်လာပေါ့အဲမနောဒရဝိဇ္ဇာနောက်ကကုသိုလ်ဇောတွေကြာလာကုသိုလ်ဇောကြရင်ကုသလတ္တအဲ့ဒီမှာဖြစ်ပေါ့အပြာကတော့ကုသလတ္တအဲ့တော့အဲ့ဒါကြည့်တော့ဘုံတို့ကစဉ်းစားလိုက်တဲ့အခါမှာကိုကုသိုလ်စိတ်တွေဖြစ်တယ်ကုသလတ္တတွေဖြစ်တယ်သူကဘာကိုအောင်ပြုလာလဲယုတ်ကိုအောင်ပြုတဲ့ဆိုရင်အပြာကတော်တွေဖြစ်နေတယ်အကြောင်းလားဒါကအဲ့ဒီယုတ်တရားလည်းပဲအတ္တဘဝကနေစပြီးတော့ဖြစ်လာတယ်နောက်ကုသိုလ်ဇောတွေကြတဲ့အထိသူကဆက်ရှိနေပြီးတော့အထိအနေနဲ့သူကကျေးဇူးပြုတယ်ပြီးတော့သူကအရင်ဖြစ်နေတော့ပုရိဇာတာလည်းဖြစ်တယ်ဒါကြောင့်ပုရိဇာတာအထိလို့ဒီလိုခေါ်တော့တာတော့အဲ့ဒါစဉ်းစားလိုက်တဲ့အခါကျတော့ရိုးရိုးလေးပဲဒီတော့အောင်ပြုကြည့်လိုက်တယ်အောင်ပြုလိုက်ကိုအောင်ပြုတာဘာလဲဆိုတာပေါ်လာရင်ဒါရပါ ਈ ပဲ။ဒါကြောင့်ဘုန်းကြီးရဲ့အကြိုက်ကတော့ဒီပဋ္ဌာန်းကိုစဉ်းစားတဲ့အခါမှာအကျိုးတရားကိုစဉ်းစားတာပိုရှင်းတယ်လို့ထင်တယ်။ဘုန်းကြီးကတော့အဲ့လိုအကျိုးတရားကိုစဉ်းစားလို့ရှိတယ်။ကိုဘုန်းကြီးတို့ကုသိုလ်ဇောတွေဖြစ်နေ။အဲ့ဒီကုသိုလ်ဇောတွေကဘာကြောင့်ဖြစ်တာလဲ။ကိုဖျားစာဆိုတဲ့ခုရုပ်တွေမြင်နေရတဲ့အနေတွေအနက်တွေနဲ့ပြတာလေအဖြူတွေပြတာ။တော့အဲ့ဒီယုတ်တွေဒီအပြာကဒါတွေပေါ့ဖြစ်နေတာကကုသိုလ်အဲ့တော့အပြာကတော့ကုသလတ္တတွေဖြစ်တယ်အဲ့ဒီအပြာကဒါကိုထင်နေတဲ့ဒီယုတ်တွေကိုဘုန်းကြီးတို့အနေနဲ့ဒီပုရုဇဉ်တွေတိခ္ခာတွေအနေနဲ့အနေစာဒုက္ခအနတ္တအခေါ်ခုမြင်ပြီးရင်ဖြစ်တည်ပြက်ဖြစ်တည်ပြက်ဆိုပြီးတော့ဒီယုတ်တွေဟာဖြစ်တယ်ဒီတယ်ပြတ်သွားတာပဲဆိုပြီးတော့အနေစာသဘောတွေဘုန်းကြီးတို့ကဆင်ញင်နေမယ်ဆိုရင်ရူပေအနိစ္စတောဒုက္ခတောအနတ္တောဝိပတ္တံတိဆိုဖြစ်တာပေါ့တကယ်လို့စက္ခုဘုံမှာဘုန်းကြီးရဲ့မျက်စိကိုမြင်နေရမယ်အဲ့ဒီဘုန်းကြီးရဲ့မျက်စိကိုဒီကကြီးတို့ကနေပြီးတော့အော်ဒီဘုန်းကြီးရဲ့မျက်စိကအနိစ္စဒုက္ခအနတ္တပဲအဲ့လိုဝိပဿနာတင်ရှုလိုက်ရင်ဒီကကြီးတို့မှာဝိပဿနာကုသိုလ်တွေဖြစ်တယ်သူရဲ့အာယုံကစက္ခုဆိုတဲ့ယုတ်အပြာကဒအဲ့လိုတွေဘုန်းကြီးတို့ကြည့်မယ်ဆိုရင်တိခါပုဂ္ဂိုလ်ကုသိုလ်ဇဉ်ပုဂ္ဂိုလ်တွေမှာကုသိုလ်တွေဖြစ်တယ်အဲ့ဒီတိခါပုဂ္ဂိုလ်ကုသိုလ်ဇဉ်ပုဂ္ဂိုလ်တွေရဲ့ဖြစ်တဲ့ကုသိုလ်ကဘာကြောင့်ဖြစ်လာတာလဲဟိုစက္ခုကိုအနိစ္စဒုက္ခအနတ္တရှုလို့ဖြစ်လာအဲ့ဒီစက္ခုသည်အကြောင်းတရားပေါ့အဲ့ဒီစက္ခုကဒီကုသိုလ်ဖြစ်နေတဲ့အချိန်မှာလည်းပဲဆက်ရှိနေ။ဘာလို့ရှိတာလဲ။ तू က18ကြိမ်ဖြစ်နေမှာဘူး။စိတ်တက္ကနာ18ကြိမ် तू ကအသက်တည်နေတဲ့ယောက။တော့မဟုတ်လောလောဆယ်ခုတည်တာမဟုတ်မနေ့ရက်ရုပ်တွေပြန်ပြီးတော့အာရုံပြုကြည့်တော့ဝိပဿနာရှုမယ်။မနေ့ရက်လွန်သွားတဲ့ရုပ်တွေရှိတယ်။အဲ့ဒီရုပ်တွေကဒါအနိစ္စဒုက္ခအနတ္တပဲ။အဲ့လိုဒီမနောဒရဝိတိနဲ့လဲရှုနိုင်တယ်ပေါ့ဒီတော့ကုသိုလ်ဖြစ်တာဘုန်းကြီးတို့မာကုသိုလ်ဖြစ်နေတာပ
ပင်စဒေါရဝီထိမှာလည်းဖြစ်နေမနောဒေါရဝီထိမှာလည်းဖြစ်နေအဲ့လိုမျိုးတော့အဲ့ဒီပင်စဒေါရဝီဇာမနောဒေါရဝီဇာမနောဒေါရဝီထိပင်စဒေါရဝီထိဖြစ်နေတဲ့ကုသိုလ်စိတ်တွေလွန်ခဲ့တဲ့အာယုန်တွေကိုအာယုန်ပြုတ်နေတယ်အတ္တဘဝအခိုင်အမာဖြစ်တဲ့ဟာပင်စဒေါရခုနကပင်စဒေါရဝီထိဆိုရင်ဒါဆိုရင် तू ကပုရိဇာတာလည်းဖြစ်တယ်အဋ္ဌိလည်းပဲဖြစ်နေတယ်ဒါလေးကိုယူပြီးတော့ဘုန်းကြီးတို့တိခါဝါဘုဒ္ဓသနာဝါစက်ကိုအနိစ္စတောဒုက္ခတောအနတ္တတောဝိပတ္တံတိဆိုပြီးတော့ဒီပါဠိထွက်လာတာပေါ့ဒီကကြီးတို့အဲ့ဒီမှာကြည့်ပါဘုန်းကြီးရေးပြထားတယ်အဗျာဒောဓမ္မောကုသလတ္တဓမ္မတာဆိုပြီးတော့ကိုအဋ္ဌိကိုဟောနေလို့အဋ္ဌိပစ္စေနာပစ္စယောဒီလိုဝိသိပါဠိတော်ဖော်မယ်အဲ့တော့ဒီကုသလတ္တဓမ္မတာဆိုတော့ခုနပြောလိုက်တဲ့ကုသိုလ်တွေဖြစ်တာပေါ့မာကုသိုလ်တွေဖြစ်နေဒါဝိပဿနာတည်းဆိုတာဒါမာကုတ္တဝါနေဝိပဿနာရှုတကယ်လို့ယဟန္တာကနေရှုရင်အဲ့ဒီဝိပဿနာတည်းကကရိယာအဖျားကဒါဖြစ်နေသူဘုန်းကြီးတို့ကပုရုဇဉ်တွေသောမောသိက္ခာတွေပါရင်လဲပါမှာပေါ့ခုဘုန်းကြီးတို့ဒီစာလေ့လာနေတဲ့တရားကြီးတို့ထဲမှာတကယ်လို့သိက္ခာတွေပါနေရင်လည်းပဲကုသိုလ်တွေဖြစ်နေတယ်ပေါ့ဒါကြောင့်သိက္ခာဝါပုထုဇဏဝါတိခါဝတိခါပုဂ္ဂိုလ်တို့ဒီ၎င်းကုထုဇဏဝါပုထုဇဉ်ပုဂ္ဂိုလ်တို့ဒီ၎င်းစက်ခုစက်ခုပတာရလို့ခေါ်တဲ့ယုတ်အပြာကတာကိုအနိစ္စတော့အနိစ္စဟူ၍ဒုက္ခတော့ဒုက္ခဟူ၍အနတ္တတော့အနတ္တဟူ၍ဝိပဿနာတိဝိပဿနာရှုပုံကြီးပြီးတော့အာယုံကစက်ခုရူပစက်ခုကအပြာကတာယုတ်ကျူရာကဝိပဿနာတိကမဟာကုသို့အဲ့တော့ဗျာကုပေါ့ဒါလေးကိုဖော်ထားတာအဲ့ဒီတိုင်းပဲဘုန်းကြီးတို့ဒီသောတာမိမိရဲ့သောတာသို့မဟုတ်သူများရဲ့သောတာဆိုတဲ့နာဆိုတဲ့ယုတ်ခါနာမိမိရဲ့နှာခေါင်းသူများရဲ့နှာခေါင်းဆိုတဲ့ခါနာပတာရာယုတ်ဇိန်ဟွာလို့ခေါ်တဲ့မိမိရဲ့ရှာသို့မဟုတ်သူတော်ဘာရဲ့ရှာဆိုတဲ့သိယဝပတာရယုတ်ကာယလို့ခေါ်တဲ့မိမိရဲ့ခန္ဓာကိုယ်မှာရှိတဲ့ဒီကိုယ်လုံးမှာရှိနေတဲ့ကာယပတာရသူများရဲ့ဒီကိုယ်လုံးမှာရှိနေတဲ့ကာယပတာရအဲ့တော့ဒီပတာရယုတ်၅ခုဒါကိုခေါ်ထားတာပေါ့အဲကြောင့်သောတံကာဏံသိယဝကာယံနောက်တစ်ခါသူတို့ရဲ့အာယုန်နေဖြစ်တဲ့ခုဘုန်းကြီးရဲ့ယုတ်တွေအတန်တွေမြင်နေတဲ့ကြားနေတယ်အဲ့ဒီမြင်နေကြားတဲ့မြင်ကြိုက်ကြားကြိုက်တော့ဟာတော့စက္ခုဝဉ္ဇသောတာဝဉ္ဇပေါ့အဲ့နောက်ပိုင်းမှာဝုံထောကြပြီးတဲ့နောက်မှာဇောတွေဖြစ်နေအဲ့ဇောကကုသိုလ်တွေဖြစ်တယ်သောမဟုတ်ဝိပဿနာရှုတဲ့ကုသိုလ်တွေမနောဒေါရဝီထိနဲ့ဝိပဿနာရှုတယ်ဆိုရင်ရူပေတ္တိခန္ဓာရတိခုရဗေဒီထိအောင်အနိစ္စတော့ဒုက္ခတော့နောဝိပဿနာဒီလိုဖြစ်တာပေါ့နောက်တခါမိမိရဲ့ဟရိယဝုထုဆိုတဲ့ယုတ်သူတော်ဘာရဲ့ဟရိယဝတ္ထုဆိုတဲ့ယုတ်ကိုအာယုံယူပြီးတော့ဝိပဿနာရှုလိုက်ရင်ဝတ္ထုယုတ်ဆိုတဲ့အပြာကတသည်အကြောင်းတရားအဲ့ဒီဝိပဿနာရှုတဲ့မဟာကုသိုလ်စိတ်သည်အကျိုးတရားဗျာကုတော့အဲ့ဒါဝိပဿန္တိအတွက်မဟာကုသိုလ်ကိုအရာကောက်ပြီးတော့သူ့ရဲ့အာယုံကယုတ်တယ်ယုတ်ကိုခေါ်တဲ့အခါမှာ7မျိုးနဲ့7ချက်နဲ့ခေါ်သွားတယ်တနည်းအားဖြင့်ပြောရင်ယုတ်73ခုကိုဟောတော်တယ်ပေါ့စကုသောတာခန္ဓာဒီဝကာယဆိုတဲ့ပတာရယုတ်က5ခုရူပတ္တရခန္ဓာရတဖုရဘဆိုတဲ့ဖုရဘယုတ်ကဟိုတဲ့အာယုံယုတ်ဂောသရယုတ်က9ခု9ခုဆိုတာခေါ်တဲ့အခါ5ခုပေါ့ရူပတ္တရခန္ဓာရတဖုရဘသို့တော့ဖုရဘဆိုတာက3ခုဖြစ်တော့ဟိုပထဝီတေဇောဟွာရောတွဲထီလို့ရတာကအာဘောကလွဲလို့ကြံတဲ့မဟာဘုရား၃မျိုးကိုတွဲထီလို့ရတဲ့အကြောင်းဖုရဘခေါ်တာကိုပထဝီတေဇောဝါရောဒီတော့ပတာရယုတ်၅ခုခောစရယုတ်အာယုန်ယုတ်က9ခု12ခုအဲ့ဒီ12ခုကမြင်လွယ်သိလွယ်လို့ဝိပဿနာရှုတဲ့အခါလည်းပဲထင်ရှားလို့ဩလာရိကယုတ်လို့လို့ခေါ်တာပေါ့ဘုန်းကြီးတို့သင်ကြားသင်တဲ့လူတွေကဒါသိပေါ့ဩလာရိကယုတ်12ခုအဲ့ဒီဩလာရိကယုတ်12ခုကိုတရုပ်ခေါ်တာနောက်တခါဟရိယဝတ္ထုလေးထည့်လိုက်တော့ယုတ်ပေါင်း73ခုအဲ့ဒီ73ခုကိုအနိစ္စတို့ကအနတ္တကုသိုလ်စိတ်နဲ့ရှုတယ်ဗ
ဖြာကုဖြစ်နေတယ်နောက်တစ်ချက်ဘုန်းကြီးတို့စဉ်းစားရမယ်တကယ်လို့ဘုန်းကြီးတို့ကနေပြီးတော့ဒေဝစကုအဘိညာဉ်ရတယ်ဆိုတော့ပုရုษရှင်တိခ္ခာရဲ့တဏ္ဍာမှာအဲ့ဒီဒေဝစကုအဘိညာဉ်ဒီကုသိုလ်အဘိညာဉ်ဖြစ်တယ်အဲ့ဒီဒေဝစကုကုသိုလ်အဘိညာဉ်ကနေပြီးတော့သူ့ရဲ့ရူပါယုံကိုသူအာရုံပြုမယ်ဆိုတော့ရူပါယုံကအဗျာဂတောအဗျာဂတဖြစ်တဲ့အကြောင်းဒေဝစကုဒေဝတောတာကုသိုလ်အဘိညာဉ်ကကုသလတဖြစ်မယ်။ဒါကြောင့်အဗျာဂတောကုသလတတွေမှာပါတယ်။ဒီတော့ဒေဝေနစကုနာရူပံပတ္တန္တိဒေဝါယတောတာဓာတုယသတ္တံသူဏံတိဆိုပြီးတော့ဒီလိုသွားမယ်။အဲအဲ့လိုသွားတဲ့အခါမှာတကယ်တမ်းဘုန်းကြီးတို့ဒီစာလေးရေးခြင်းဒီဒေဝေနစကုနာဒေဝါယတောတာဓာတုယကိုဒီနောက်ထဲမှာရေးရင်ပိုကောင်းတယ်။ဒါနောက်ဘုန်းကြီးကတော့နောက်ထပ်ပြန်ပြီးတော့ဒီဟာကိုပြင်မယ်ဆိုရင်ဒီဟာလေးကိုနောက်ကနေထားမယ်ဒေဝေနစကုနာဒေဝသုတတာဒီရူပံလေးကိုရှေ့ရထားမယ်ဟုတ်လေရူပံယုတ်ကရူပာယုံကတတ်တံယုတ်ပေါ့နောက်ကရူပံတတ်တံလေးကိုဒီရှေ့မှာထားမယ်အကြောင်းဘက်ကရူပာယုံတတ်တာယုံဒီအကြောင်းအပြာကတဒေဝစကုဒေဝတောတာအဘိညာဉ်သည်အကျိုးကုသိုလ်ဒါကြောင့်ဒေဝေနစကုနာဒီထဲမှာရေးမယ်ဒေဝယသုဒ္ဓတာပိယဒီထဲမှာရေးမယ်ရူပံနဲ့တတ်တံကိုအကြောင်းဘက်ကရေးမယ်အဲ့လိုရေးမှပုံမှန်တယ်နောက်တစ်ခါအဲ့ဒီဒေဝစကုဒေဝတောတာယနဲ့အတူတူပဲဒီသူဏတိဆိုတာအဲ့ဒေဝစကုဒေဝတောတာကုသိုလ်အဘိညာဉ်တော့မဟုတ်အဲ့ဒီအဘိညာဉ်နောက်မှာကျလာတဲ့မဟာကုသိုလ်ဒါလည်းပဲယူလို့ရတယ်သူဏတိဆိုဒေဝစကုပတ္တလျောအတူတူပေါ့ဒေဝစကုအဘိညာဉ်နဲ့မြင်မယ်ဆိုရင်အဲ့ဒီမြင်တဲ့ဒေဝစကုကုသိုလ်ကိုယူနိုင်တယ်အဲ့ဒီဒေဝစကုအဘိညာဉ်ရဲ့နောက်မှာပိဿုခဏဝီထိကြာပိဿုခဏဝီထိမှာမဟာကုသိုလ်စိတ်တွေကြာမှာပေါ့အဲ့တော့ဒီပတ္တန္တိဟာဒေဝစကုကုသိုလ်အဘိညာဉ်နဲ့ပိဿုခဏကုသိုလ်ဆိုလိုတယ်အာဟုတို့လည်းပါတယ်ဆိုလို့ရတခါတတ်တံသူဏတိကြောင့်လည်းဒုရုပဲဒီသူဏတိဒီဒေရှိယဒိဗ္ဗာယသောတာဓာတုယာနဲ့သူဏတိကိုအရာကောက်တဲ့အခါကျတော့ဒိဗ္ဗာသောတာကုသိုလ်အဘိညာဉ်ကိုကောက်မယ်အဲ့ဒီအဘိညာဉ်ဇောနောက်မှာပိဿုခဏကုသိုလ်တွေဖြစ်မယ်ဆိုရင်သူဏတိအရာဒိဗ္ဗာစေဒိဗ္ဗာသောတာကုသိုလ်အဘိညာဉ်နဲ့ပိဿုခဏကုသိုလ်ရမယ်အဲ့ဒါကိုခေါ်တာအဲ့ဒါကအာရမဏပုရိသတာခေါ်မယ်ဟုတ်တယ်အာယုန်တွေကိုသူကရှုနေတာကိုအာရမဏပုရိသတာနောက်တစ်ခါအဲ့ဒီကုသိုလ်တွေကိုစဉ်းစားကြည့်မယ်ဟိုကတကယ်လို့ပင်စောကာရဘုံမှာဖြစ်တဲ့ကုသိုလ်တွေဆိုရင်ပီယာဝတ္ထုရှိရမယ်သူ့ရဲ့မိယာကဟရိယဝုထုသူကအဖျာကတအကြောင်းပေါ့အဲသူ့ကိုမိပြီးတော့ခုနဖြစ်တဲ့ကုသိုလ်တွေခုနတုန်းကအာယုအနေနဲ့ယူလိုက်တာအခုကျတော့အဲ့ဒီကုသိုလ်တွေဒီဟရိယဝုထုကိုမိတယ်ဆိုတော့ဒီကုသလနံခန္ဓာနံဒါပင်စောကာရဘုံမှာဖြစ်တဲ့ကုသိုလ်ပေါင်း22ခုပေါ့အဲ့တော့ပင်စောကာရကုသိုလ်22ခုဒီအဗျာဂတဆိုတဲ့ဟရိယဝတ္ထုကိုမိတယ်ဆိုတော့သူအဗျာဂတောကုသလတာတဲ့သူတို့ပါတာပေါ့အဲ့တော့ဆိုလိုတာကကျေကဆက်ခေါ်ကနေစပြီးတော့တတ္တံသူဏတိတိုင်အောင်ကအာရမဏပုရိသတာခေါ်မယ်အာယုလည်းပဲဖြစ်တယ်ကျေဥစွာလည်းပဲဖြစ်တယ်ဒါကြောင့်အာရမဏပုရိသတာနောက်တကရှိနေစေအနေနဲ့ကျေးဇူးလို့အဋ္ဌိလည်းဖြစ်တယ်ဒါကြောင့်အာရမဏပုရိသတာအဋ္ဌိလို့ခေါ်တယ်နောက်ကုသိုလ်ခန္ဓာတွေဒီဟရိယဝတ္ထုဆိုတဲ့မိယာအာရုံပြုအာမိယာကိုမိပြီးတော့မှဖြစ်ရတယ်ဒီတော့တို့ကြတော့ဝတ္ထုပုရိသတာအဋ္ဌိပေါ့ပုရိသတာထဲမှာအဲ့ဒါတွေပါတယ်အဲ့ဒါကြောင့်အဲ့ဒီတရားတွေကခန္ဓာယုတ်တွေဖြစ်တဲ့အတွက်ကြောင့်
ခုနရုပ်စက်တမျိုးဟောတယ်နောက်ရူပတ္တရာကိုဒေဝစကုတ္တရောတ္တရာဘုရင်နဲ့ဟောတယ်အဲ့ဓာတွေကအာယုံဖြစ်တဲ့ပုရိသတာဖြစ်တယ်သူတို့ရဲ့မိယာဟရိယဝတ္ထုကဝတ္ထုပုရိသတာဖြစ်တယ်ဒါကြောင့်ပုရိသတာကိုဟောတော့ကအဲ့ဓာတွေအကုန်လုံးဟောခဲ့တယ်အာရမဏပုရိသတာဝတ္ထုပုရိသတာဆိုပြီးတော့ဒီလိုဟောခဲ့တယ်သို့တော့အဲ့ဒီငကူကိုခုကဟောနေတာကအဋ္ဌိကိုဟောနေတယ်အဋ္ဌိဟောလို့အာရမဏပုရိသတာပဲဖြစ်ဖြစ်အဋ္ဌိပုရိသတာပဲဖြစ်ဖြစ်အဲပုရိသတာဝတ္ထုပုရိသတာပဲဖြစ်ဖြစ်အာရမဏပုရိသတာဝတ္ထုပုရိသတာနှစ်ခုလုံးကပုရိသတာကြီးပဲဒါကြောင့်ဟောဒီမှာပုရိသတန်ဆိုတော့ရှေ့ကဝိသေသနာလေးတစ်ချက်ထည့်လိုက်တယ်ဗျာကုကိုဟောတဲ့အခါပုရိသတာတို့ဟောတော့ကနှစ်ချက်ထည့်ရတယ်အာရမဏပုရိသတန်ဝတ္ထုပုရိသတန်ပုရိသတာတက်တက်ဟောတော့ကအာရမဏပုရိသတာနဲ့ဝတ္ထုပုရိသတာနဲ့နှစ်မျိုးရှိတယ်တဲ့ပရိယမှာအာရမဏပုရိသတာကိုဟောခြင်းရဲ့အာရမဏပုရိသတံတိခါဝဝိရောဒနာဝစသည်ဒီလိုဟောတယ်ဝတ္ထုပုရိသတာကိုဟောခြင်းတဲ့အခါကျတော့ပုရိသတံဝတ္ထုကုသလနာခန္ဓာနံဒီလိုဟောခဲ့တယ်အဲ့ဒီတော့ငါနှစ်ချက်ကိုဒီမှာတစ်ချက်ထဲပေါင်းလိုက်တာဒါကြောင့်ဘုန်းကြီးတို့အခုအဖျားကတော့ကုသလတ္တဆိုတဲ့အဋ္ဌိပစ္စည်းသည်အထူးဆန်းမဟုတ်ဘူးပုရိသတာတို့ကဖြာကုပဲတောတော်ဟောမာတို့ကတော့ပုရိသတာဖြစ်တဲ့အတွက်ကြောင့်နှစ်မျိုးဖြစ်တဲ့အတွက်ကြောင့်နှစ်မျိုးရှိရဝိသေသနာမပြီးတော့ဆိုခဲ့ရတယ်ဒီကြတော့ဆိုရမလို့ပုရိသတန်ဆိုတစ်ချက်လည်းပြီးသွားတယ်ဒါကြောင့်အဲ့ဒါမျိုးကိုဟိုဆက်ဆက်ပြီးတော့အဲ့ဒါမျိုးသွားကြည့်လိုက်ရတယ်ဘုန်းကြီးတို့အခုဒီသင်တန်းပြီးလာတဲ့ကောကိုသွားပြီးတော့ဗျာကုဥရိဇာတကိုသွားကြည့်ပါဗျာကုဥရိဇာတတော့ကျင်ဒီဟာတွေပဲဒီတရားတွေပဲပါဠိတော်ဟောဖို့အတူတူပဲဒါပေမဲ့ဟိုမှာတော့နှစ်ချက်ခွဲဟောတာဒီမှာတစ်ချက်တည်းပဲအဲ့တော့အဲ့လိုလေးရှင်းစားပါအောင်ကိုကုလို့ဖြစ်နေတာတွေဒီရုပ်ဆိုတဲ့အဗျာကတကိုအာရုံပြုပြီးတော့ဖြစ်တယ်အာရမဏပုရိဇာတအဋ္ဌိဖြစ်တယ်နောက်တစ်ခါဘုန်းကြီးတို့တန်တန်မှာခုဖြစ်နေတဲ့ကုသိုလ်တွေသည်ဟရိယဝတ္ထုဆိုတဲ့အဗျာကတကိုမှီနေရတယ်။ဒါကြောင့်ဝတ္ထုကုသလနဲ့ခန္ဓာနဲ့ဆိုပြီးတော့အဋ္ဌိအနေနဲ့အဲ့လိုဟောတာကအာရဝဏဝိရိဇာတဝတ္ထုဝိရိဇာတနှစ်ချက်ကိုဟောတာ။ gain ဟောကြည့်ပါလေခင်ဗျာအဗျာကတော်ဓမ္မောတင်ပါဗျာအဗျာကတော်ဓမ္မောကုသလတ္တဓမ္မတာအတိပစ္စယေနာပစ္စယောပုရိသတံတေခာဝါပုထောဇနာဝါသက္ခောအနိစ္စသောဒုက္ခသောအနတ္တသောဝိပတ္တိသောတံသောတံဂာနံဇေဝံကာယံရူပေရူပေတတ္တိဂန္ဓိရာသေကုတ္တပိဝိထောအနိစ္စတောဒုက္ခတောအနတ္တတောဝိပဿနာတိအရာဝိပဿနာရှုရဲကုသိုလ်အကျိုးဖြစ်နေဖို့နောက်တစ်ခါဒေဝစုဒေဝတ္တအဘိနေတော့မယ်ဒေဝေနာစကုနာဒေဝေနာစကုနာရူပံပတ္တံတိဒေဝါယဒေဝါယတောဒဓာတိယာတတ္တံတံသူနံတိအဲ့ဒါအာရမဏပုရိသတာနောက်တစ်ခါဝတ္ထုဝတ္ထုကုသလနံခန္ဓာနံခန္ဓာနံအတိပစ္စေနာပစ္စယောအဲ့လိုနောက်ကနံတို့တတို့ဒီဟာတွေပါလို့ရှိရင်သူဆိုင်ရာပစ္စေနာပစ္စယောလေးတွေထည့်ရမယ်အဲ့ဒီထည့်ရမယ်အကြောင်းလေးကိုသင်္ခေတအနီလေးနဲ့နောက်ကအဆက်လေးနဲ့ပြတာကုသလနံခန္ဓာနဲ့နောက်ကအနီဆက်လေးတွေကိုအတိမလို့အတိပစ္စေနာပစ္စယောဒါလေးကိုပြောတာအဲ့တော့တစ်ခုချင်းတစ်ခုချင်းတခါကြီးတို့စဉ်းစားပြီးတော့ကြည့်သစ္ခာနေရာလေးမှာအရဟံလေးပြောင်းလိုက်ရင်နောက်ကဝိပဿတိလေးရဲ့မာကရိယာဝိပဿနာဖြစ်တာပေါ့ဒါကြောင့်အရင်တစ်ဘက်ကဟောခဲ့တဲ့ဖြာဖြာမှာအရဟံစက်ကုန်အနိစ္စတော်စပြီးလွတ်သွားခဲ့အဲ့တော့အရဟံမှာဟိုမှာကတ္တပထမဧကဝုတ်သူကအ ਨੇ ကိအရဟံဆိုဉာဏ်တော်ပုဂ္ဂိုလ်ကြီးဆိုတော့ဝိပဿတိဆိုပြီးတော့တိနဲ့သွားခဲ့ခုကြတော့တိခာပုရုဇ္ဇနာဘဝုတ်ဖြစ်နေအများကြီးတိခါပုဂ္ဂိုလ်တို့သည်၎င်းပုရုဇဉ်ပုဂ္ဂိုလ်တို့သည်၎င်းလို့ပြီးတော့အများကြီးနဲ့ဟောတော့ဝိပဿတိလို့ဟောတာဒိဋ္ဌုဒိဗ္ဗနာသက္ကနာရူပံပဿတ္တံတိ
ဒေဝယသုတ္တရောကတတံသူနန္တိအန္တိနဲ့ဟောတာအဲ့ဒါဗျာဗျာနဲ့အဲ့ဒါချင်းကြည့်ပေါ့အဲ့ဒါဟာလေးနေရာမှာတိက္ခာဝဘုရုဒ္ဓနာဝဒါလေးပြောင်းထည့်လိုက်တာဘုံမာတော့အဗျာကတသူတို့ကဟိုတဲ့နေဝတ္ထုပုရိသတ္တအနေနဲ့ဝတ္ထုရုပ်6မျိုးလုံးပါတာပေါ့စက္ခုဝိညာဉ်ကစက္ခုဝတ္ထုကိုပြီးရမယ်ဒါကြောင့်စက္ခာယရဏစက္ခုဝိညာဉ်နဲ့သတ်စားတယ်ဘုံမာတော့ကပါနေတာပေါ့ဒီမှာပါစရာမလိုတော့ဘူးအဲ့ဒီဟာကိုနားလည်ရင်ခေါင်းကြီးတို့ခုအဲ့ဒီယုတ်ခုဘုန်းကြီးရဲ့ယုတ်တွေမြင်နေရမယ်မြင်နေရဟာဒီဘုန်းကြီးကလည်းပုံစံကြီးကဘယ်လိုမှမသိဘူးကြီးညိုပဲမကောင်းဘူးလို့စိတ်ကတွေးပြီးတော့ဒေါသတွေဖြစ်ရင်ဖြစ်သွားမယ်အဲ့ဒါဆိုရင်ဘုန်းကြီးရဲ့ယုတ်ဆိုတဲ့အဗျာဂတသည်အကြောင်းတရားအဗျာဂတောဒဂါကြီးတို့တဏ္ဍာမှာဖြစ်ကောင်းဖြစ်နိုင်တဲ့ဒေါသတွေဖြစ်ရင်ဒေါမနတဥပ္ပစ္စတိဆိုပြီးတော့အာဟုတုဖြစ်တာပေါ့အာဟုတု12ခုလုံးဖြစ်နေလောဘဒေါသမောဟလောဘမှုစိတ်ဒေါသမှုစိတ်မောဟမှုစိတ်12ခုလုံးဖြစ်နေအဲ့ဒီ12ခုလုံးဖြစ်တဲ့အခါကျတော့သူက5ခုနဲ့ဘုန်းကြီးတို့ဒီအာရမဏပစ္စည်းတွေကစတွေ့တယ်5ခုနဲ့ပြုတ်ခေါ်ခဲ့တယ်ရာဂောဥပ္ပစ္စတိဒိဋ္ဌိဥပ္ပစ္စတိဒီဟာကလောဘမှုစိတ်ကိုပြုတ်ခေါ်တယ်နော်ဝိသိကိစ္စာဥပ္ပစ္စတိဥဒိစ္စာဥပ္ပစ္စတိကဝိသိကိစ္စာတာကိုစေဥဒိစ္စာတာကိုစေဆိုတဲ့မောဟမှုစိတ်ကိုတယုံခေါ်တယ်။နောက်ဒေါမနတဥပ္ပစ္စတိကဒေါမနတတာဟဂုတ်ဖြစ်တယ်။ဒေါသမှုစိတ်နှစ်ခုကိုကိုးစားပြုတယ်။ဒီတော့ငါးခုနဲ့ဟောတာ။ဒါကြောင့်ရာဂောဥပ္ပစ္စတိဒေလီဥပ္ပစ္စတိဝိသိကိစ္စာဥပ္ပစ္စတိဥဒိစ္စာဥပ္ပစ္စတိဒေါမနတဥပ္ပစ္စတိဆိုပြီးတော့ဒီငါးချက်နဲ့တယုံခေါ်။ဒါပေမဲ့အဲ့ဒီရာဂဆိုတာဆွဲလန်းနှစ်သက်တာဆွဲလန်းနှစ်သက်တာဖြစ်တဲ့အတွက်ကြောင့်သူဆွဲလန်းနှစ်သက်ခြင်းရဲ့အခြေခံပါဠိလေးရှိရနှစ်ချက်ထဲတာအတ္တာဒေတိအဘိနန္တိတာယာတဲ့နှစ်သက်တယ်တာယာနှစ်သက်တယ်ဆိုတော့ရာဂဖြစ်တာပေါ့ဒါကြောင့်တန်အာရဝရာဂောဥပ္ပိတိလို့သွားတာအဲ့တော့ခုနကတည်းကကုသိုလ်နေရာလေးမှာအကုသိုလ်ဖြစ်တဲ့အကြောင်းဒါလေးပြောင်းဆိုလိုက်တာပဲခန္ဓာတို့ကတော့အနေစာတော်တို့ကတော့နတော်ဝိပဿနာတည်းပေါ့အခုကျတော့အတ္တလေးဒီအပြိဏ္ဏမြေဆောက်တော့အကုသိုလ်ဖြစ်တာပေါ့အာယုံကခုနအာယုံနေပဲရုပ်အာယုံနေစက္ခုကနေစမယ်သောတာခန္ဓာစီကစသည်အကုန်လုံးပါမယ်နောက်တစ်ခါဘုန်းကြီးတို့တဏ္ဍာမှာအခုလောဘဒေါသမောဟဆိုတဲ့အကုသိုလ်ဖြစ်ရင်အဲ့ဒီအကုသိုလ်ဒီဟရိယဝုထုဆိုတဲ့အဗျာကတကိုမှီပြီးတော့ဖြစ်ရတော့ဟရိယဝုထုဒီအဗျာကတော်ဓမ္မပေါ့အကုသိုလ်စိတ်12ခုဒီအကုသလတ္ထမတ္တပေါ့အဲ့ဒါပဲဒီတော့ခုနအနိစ္စဒုက္ခအနတ္တရှုတဲ့နေရာမှာရာဂဒိဋ္ဌိစသည်အကုသို့ဖြစ်ပေါ့ဒါလေးပြောင်းဆိုလိုက်တာပဲအဲဆိုကြည့်ပါအဗျာဂတောဓမ္မောသင်ပါဗျာအဗျာဂတောဓမ္မောအကုသလတ္အထကုဓသမ္မလတ္တ္တထမတ္တအဋ္ဌိပိစိယနာပိစိယောပုရိသဇာတတံသက္ခောအတ္တဒိဋ္ဌိအဘိနန္ဘိတနန္တတတိတံအတံာအာရဘရာဂောရာဂောပဥစ္ပစိစတတိိဒိဋ္ဌိဥပိစဒိဋ္တဌိိဥပ္ပစတိဝိသိကိဝိစ္သစိကာိစ္ဥစပ္ပာစတဥပ္ပိိစတိဥဒိစ္စဥာဒိဥစပ္ပိံစတဥိပ္ပစတိဒေါဒမေါနမနတတံဥပ္ပဥပ္ပိစစတတိိသောသောတတံံဂါကနာံမံဇဇေေဝဝံံကာကာယယံံရရူူပပေေတတ္တတတ္တိိဂဂန္န္ဓဓိိရရတ္တ္တတိိဖုဘုဒ္ဓတ္တပိေဝဘုုတ္တထုုံအတ္တာဒိဋ္ဌိအတ္တာဒိဋ္ဌိအဘိနန္တဝတိိနန္တတိတံအာတရံဝအာရဘရာဂောရာဥဂပ္ပောစဥပ္ပတစ္စိတိဒိဋ္ဌိဥပ္ပစတိဝိဝသိိသိကကိိစ္စစာာဥပ္ပစတိဩဥဒဒိိစ္စစံံဥပ္ပစတိဒေဒါေမါမနနတတံံဥပ္ပစတိအဲ့တော့ဘုန်းကြီးတို့ဒီပါဠိတော်စာအုပ်ကြီးကိုကြည့်လို့ရှိရင်နောက်တစ်ချက်ကိုကြတော့အကုန်လုံးမပေါ်တော့ပဲနဲ့အတ္တာဒိဋ္ဌိအဘိနန္တာရဝရာဂောဥပ္ပစတိပါဒေါမနတဥပ္ပစတိဆိုပြီးတော့ခြားတဲ့ကဒိဋ္ဌိစသည်မဆိုတော့အဲ့ဒါပါဠိတော်စာအုပ်ကြီးနဲ့တွဲကြည့်ရင်အဲ့လိုဆိုရလိမ့်မယ်ခွာတော့ဘုန်းကြီးအဲ့ဒါရေးမထားဘူးအကုန်လုံးပေါ်ဆိုလဲရတယ်ပါဠိတော်စာအုပ်ကြီးအတိုင်းကြရင်အဲ့ဒါသူ့အတိုင်းကိုပေးရလာထုတ်ပြီးတော့ဆိုသွားတယ်အဲ့ဒါကအာရမဏပုရိသတာ။နောက်ဝတ္ထုပုရိသတာအပိုင်းကိုသွားမယ်။ gain သွားပါဝတ္ထု။ဝတ္ထုအကုသလနံခန္ဓာနံအတ္ထိပစ္စေနပစ္စယော။ဒါပဲဒီတော့ဗျာကုဗျာအာကုသင်္ချာနှစ်ချက်ပြီးတော့ပြီ
နောက်ကယောတာနည်းနည်းလေးတော့ရှုပ်ရင်ရှုပ်နိုင်တယ်တကယ်တမ်းခုနလိုစဉ်းစားရင်မရှုပ်ဘူးဒါကြီးလိုစဉ်းစားကြည့်ပါစဉ်းစားတဲ့အလေ့အထလေးလုပ်လိုက်ဥပမာပင်စောကားတာပုံမှာကုသိုလ်တွေဖြစ်တယ်ပေါ့ကုသိုလ်တွေဖြစ်တဲ့အခါမှာအဲ့ဒီကုသိုလ်ကခန္ဓာ၄ပါးရှိနေတယ်ခန္ဓာ၄ပါး၄ပါးဆိုတော့တစ်ပါးကအကြောင်းနှစ်ပါးကအကျိုးအဲ၃ပါးကအကျိုးစသည်ဒီလိုထားလိုက်လို့ရှိရင်ကုကုဖြစ်နေတာပေါ့ဒါအစဆုံးခုသာသတာအဋ္ဌိအနေနဲ့ကုသလောကုသရတမှာဒီတရားဟောခဲ့တာအဲ့တော့ကုသိုလ်ခန္ဓာအကြောင်းတရားတစ်ပါးသည်အကြောင်းတရား၃ပါးသည်အကျိုးအချင်းချင်းဖြစ်နေကြတာဒါက၃ပါးသည်အကြောင်းတစ်ပါးသည်အကျိုးနှစ်ပါးသည်အကြောင်းနှစ်ပါးသည်အကျိုးဆိုပြီးတော့ကုသိုလ်ခန္ဓာတွေကအဲ့လိုဖြစ်နေကြကုကုတွေပေါ့အဲ့ဒီကုသိုလ်တွေကဘာကိုမိနေရတယ်လဲပင်စောကတာဟုတ်ပါဆိုဟရိယဝတ္ထုကိုမိမယ်ဟရိယဝတ္ထုဆိုတော့ဒီတစ်ပါးကလည်းပဲဟရိယဝတ္ထုကိုမိတယ်ဒီသုံးပါးကလည်းပဲဟရိယဝတ္ထုကိုမိတယ်နှစ်ပါးကလည်းဟရိယဝတ္ထုကိုမိတယ်ဆိုတော့ဒီဝတ္ထုတွေကအဗျာကတတွေပေါ့တော့အဲ့ဒီမှာကြည့်လိုက်ရင်ကုသိုလ်အချင်းချင်း1 3နှစ်ခန္ဓာတို့သည်ကုသိုလ်ခရိယဝတ္ထုသူတို့ရဲ့မိရာခရိယဝတ္ထုသည်အဖြာကတာဒါတော့အကြောင်းတရားကကုသိုလ်အဖြာကတာဖြစ်နေတယ်တော့ကုသလောစအဖြာကတောစဓမ္မာဆိုပြီးတော့အဲ့ဒီဟာလေးကိုရည်ရွယ်ပြီးတော့ပါဠိတော်ထုတ်လိုက်တယ်အကျိုးကတော့ကုသိုလ်ပဲကုသလတ္တဓမ္မတာဒါတော့အဲ့ဒါကြည့်လို့ရှိရင်သင်္ချာအနေနဲ့ကုဗျာကုလို့ဒီလိုခေါ်တာပေါ့အကြောင်းတရားကကုသိုလ်အစိတ်အစိတ်နာမည်ခန္ဓာနဲ့ဟရိယဝတ္ထုဆိုတဲ့အဗျာကတကုဗျာဒီအကြောင်းအကျိုးဘက်ကကုသိုလ်ခန္ဓာ၃ပါး၃ပါး၂ပါးဆိုတဲ့အစိတ်အစိတ်နာမည်ခန္ဓာကအကျိုးအဲ့လိုဆိုတော့ဒါကိုကုဗျာကုခေါ်တယ်အဲ့ဒီကုမြာကုကသာဇာတတော်ကမဟောနိုင်ဘူး။ဘောင်းလည်းသာဇာတကဟရိယဝတ္ထုကဒီကုသိုလ်နဲ့တပြိုင်တည်းဖြစ်တာမဟုတ်ဘူး။ तू ကရှေးဥစွာဖြစ်နေရတာကို။ဥပမာဒီကုသိုလ်တွေကဖြစ်နေတယ်။ဒီလိုလေးစဉ်းစားကြည့်။အဲ့လိုကုသိုလ်တွေဖြစ်နေတယ်။ဒီကုသိုလ်ရဲ့မိရာဟရိယဝတ္ထုကရှေးကနေဟောရီကနေဖြစ်လာ။ဥပမာရှေးဘက်ကဆိုလို့ဒီကုသိုလ်ရဲ့ရှေးမှာမနောဒရဝိဇ္ဇရှိမှာပေါ့။ဘုတ်သောတော့မဟုတ်မနောဒရဝိဇ္ဇရှိအဲ့တော့အဲ့ဒီဝုထုံးမနုဿဝိဇ္ဇံမှာဖြစ်လိုက်တဲ့ဟရိယဝတ္ထုကစိတ်တက္ကနာ16ချက်အသက်ရှင်နေမယ်ရှင်လိုက်တော့ပထမဇောကုသိုလ်ဖြစ်ရင်အဲ့ဒီဟရိယဝတ္ထုဆိုတဲ့ရှင်ဥစွာဖြစ်နေတဲ့ကုသိုလ်ဝတ္ထုကအကြောင်းအဲ့လိုလာဒါပေမဲ့လို့အဲ့ဒီကုသိုလ်ဖြစ်နေတဲ့အချိန်မှာဟရိယဝတ္ထုကလည်းတပြိုင်တည်းသူကကျေစုပြုတ်နေတာဒီနေရာမှာဟရိယဝတ္ထုလေးရှိတယ်သာဒီပြန်အဲရောဟရိယဝတ္ထုလေးတွေဒီမှာအကုန်လုံးရှိနေခြေရဖြစ်နေတဲ့ဟရိယဝတ္ထုတွေဒါကြောင့်ကုသိုလ်ကသဟဇာတနောက်ဟရိယဝတ္ထုကပုရိဇာတရှင်းစွာဖြစ်နေဒါကြောင့်ဒီကုဗျာကုကိုဟောတဲ့အခါမှာဟောဒီသဟဇာတံပုရိဇာတံဆိုပြီးတော့ဝိသေသနာလေးနှစ်ချက်ထည့်ပြရထည့်ပြီးတော့ခုကုသိုလ်တွေဟောတော့သဟဇာတာဆိုပြီးတော့နောက်ကတစ်ချက်ပြန်ထည့်အဲ့ဒါဝိသေသနာလေးထည့်ပုံအဲ့ဒီတရားကဘယ်မှာပါခဲ့တယ်လဲဆိုနေတ္တိယပစ္စည်းတော့ပါခဲ့တယ်နေတ္တိယရဲ့ကုပြဘူးလေအတူတူပဲနေတ္တိယတော်ကဘာလို့ဖြစ်တယ်လဲဆိုရင်ဥပမာကုသိုလ်အချင်းချင်းဖြစ်တော့သဟဇာတကုသိုလ်ဖြစ်ခဲ့တယ်။အဗျာကတဆိုတဲ့ဟရိယဝတ္ထုဆိုတဲ့မိယာနေတ္တိယကိုသူကမိပြီးတော့ဖြစ်ရတယ်။အဲဒါကြောင့်ကုဗျာကုနေတ္တိယတော်ကဟောခဲ့တယ်။သို့သောနေတ္တိယတော်ကနေတ္တိယပစ္စည်းဟောတဲ့အတွက်ကြောင့်ခုလိုသဟဇာတံပုရိဇာတံဆိုတဲ့ဝိသေသနာတွေမကြောင်မလို့ဘူး။ခုဟောနေတာကအဋ္ဌိကိုဟောနေတယ်အဋ္ဌိဟောနေတော့ကုသိုလ်အချင်းချင်းကသာဇာတအဋ္ဌိဖြစ်တယ်
သူ့ကိုကြည်ရွယ်ပြီးတော့သာသာတန်ဒီလိုဒေသနာမပြေခရိယဝတ္ထုကပုရိဇာတာရှေးဥစွာဖြစ်နေတယ်ဒါကြောင့်သူ့အတွက်ပုရိဇာတာဒါလေးထည့်ပြီးရထည့်ပြီးတော့မှနောက်ကုသိုလ်တွေဟောလိုက်တော့ကုသိုလ်သာသာတာလို့နောက်ထပ်ထည့်တော့ပေါ့ခေါ်တော့ငါနေတိယတော့ကမထည့်ခဲ့ဘူးဘာမှမထည့်အောင်ရိုးရိုးလေးပဲဟောတော့အဲ့တော့ကိုကုပြာကုသည်နေတိယတော့ကကုပြာကုနဲ့အတူတူပဲဒကာကြီးတို့ကသင်တန်းပြီးတဲ့အခါမှာနေတိယကိုသွားကြည့်အဲ့ဒါတွေ့မှာတိုင်တော့ဟောမယ်အခုကုပြာကုကိုဟောမယ်ကုသလောစာအပြာကတော့စာကုသလောစာအပြာကတော့စာဓမ္မာဓမ္မာကုသလတ္တဓမ္မတမတအဋ္ဌအိဋပ္ဌိစ္ပစစ္စေေနနပပစ္စ္စစေယယောောသသဟာဇဇာာတတံံပုရိပဇုာရိတဇာံတံသာဇသာဟတောဇာတောကုသလောကုသလောဧကောဧခန္ကောဓခောန္ဓစောာစာဝတ္ထုစဝတ္ထာုစာတေနနတံေခနန္ဓနာနခံန္ဓာနံအဋ္ဌအိဋ္ဌပိစ္ပစစ္ေစေနနပပစ္စစယေောယောတေယောတေခယန္ောဓာခန္စဓာဝတ္ထစုစဝာတ္ထုစာเอกเอัตตกัขตันตธขันตธาตาอัตถอิัฏปฐิิเสปิเสนนาปปิิเสเสยยอทเววีขขัันนธธาาสสาะวุตถุสวาัตถุสาเวนังขันธาเวนันงานขันธานังอัตถิปิอัเฏสฐิปิเนสานปาิปิเสเสยยอออะไรพ่อหินโตสิ้นซาบดีกุตละตะธรรมตะโซเรปินสอการะโหมมาဖြစ်တဲ့กุโต22ခုဖြစ်ပါတယ်အဲ့ဒီ22ခုဖြစ်တဲ့အခါမှာသူတို့အချင်းချင်း1 3နှစ်ဆိုပြီးတော့သူတို့ကအချင်းချင်းကိုမိပြီးတော့ဖြစ်လာတယ်နောက်တခါသူတို့ကဟရိယဝတ္ထုကိုဖြစ်လာမိပြီးတော့ဖြစ်ရတယ်ဒါကြောင့်အကြောင်းဘက်ကကုသိုလ်နဲ့ဟရိယဝတ္ထုဆိုတဲ့အပြာကဒဖြစ်နေတာအဲ့ဒါကိုတရုပ်ဖော်တာကုသလောစသရာကုသိုလ်1 3နှစ်အချင်းချင်းအပြာကဒောစသရာဟရိယဝတ္ထုကိုပြောတာအဲဓမ္မာလို့ထားတာလေးကိုကြည့်ဘာလို့လဲဒီကကုသိုလ်ကတစ်မျိုးအပြာကဒကတစ်မျိုးဆိုတော့နှစ်မျိုးဖြစ်နေတယ်နှစ်မျိုးဖြစ်တော့ဓမ္မောလို့မသွားပဲနဲ့ဓမ္မာဆိုပြီးတော့အများကြီးနဲ့သွားလိုက်တာဒါသွားဖို့နောက်အဲ့ဒါလေးကိုကုသလောအတွေ့သဟဇာတံအပြာကတော့အတွေ့ကပုရိဇာတံဒီလိုဝိသေသနာနှစ်ချက်မှလိုက်တာနှစ်ချက်မှပြီးတော့ကုသိုလ်သွားခြင်းတော့သဟဇာတော်လေးထပ်ထည့်အဲ့တော့နေတိယသွားခြင်းအဲ့ဒီအပိုင်းမပေါဘူးဒါလေးထည့်စရာမလိုဘူးနေတိယကုပြာကုရိုးရိုးလေးပဲဟောသွားလိုက်ကုသလောဤဘောခံလို့စားအဲ့တော့ကုသလောကုသိုလ်ဖြစ်သောဧကောခံဧကောတပါသောခန္ဓောစခန္ဓာပြီး၎င်းဝတ္ထုစဟရိယဝတ္ထုပြီး၎င်းအကြောင်းတရားနှစ်ချက်ကုပြတိဏ္ဏံခန္ဓာနံကုသိုလ်ခန္ဓာ၃ပါးတို့အာအဋ္ဌိပစ္စည်းနအဋ္ဌိပစ္စည်းဖြင့်ပစ္စယောကျေစုပြုဤလိုသွားတာပေါ့တယောခန္ဓာစခန္ဓာ၃ပါးတို့ပြီး၎င်းဝတ္ထုစာဟရိယဝတ္ထုတိ၎င်းဒီလိုသွားတာပေါ့ဧကတခန္ဓာတခန္ဓာတစ်ခုအားဒွေခန္ဓာစခန္ဓာနှစ်ပါးတို့တိ၎င်းဝတ္ထုစာဟရိယဝတ္ထုတိ၎င်းဒွေနံခန္ဓာနံဒါကြီးသတိထားကြည့်ရမယ်နော်ခုနတိဏ္ဏကျတော့တိဏ္ဏနံလို့ဖြစ်တယ်ဒွေနံကျတော့ဒီဒွေနံပဲဒွေနံနံမဟုတ်ဘူးဒွေနံပါဠိတော်ဟောတော်ပေါ့ကျပါရဲ့ဟုတ်ပြီကဲတခါတဲ့တစ်ချက်တဲ့တခါယူဟောလိုက်တယ်တကယ်လို့ဒီကုသိုလ်နေရာမှာအကုသိုလ်ကိုစဉ်းစားကြည့်လိုက်အကုသိုလ်12ခုရှိတယ်12ခုကြည့်လို့အကုသိုလ်12ခုကလည်းခန္ဓာ4ပါးပဲခန္ဓာ4ပါးဆိုတော့1 3 2 3 3 2ဆိုပြီးတော့အကြောင်းအကျိုးဖြစ်နေကြတယ်အဲ့ဒီအကုသိုလ်12ခုလုံးပင်စောကာရဘုံမှာဖြစ်ရင်ဟရိယဝတ္ထုကိုမှီရမယ်ဒီတော့เอกောขันธောสาวุฑฒุสะเนี่ยဒီဟာလေးကอกุပြာอกุဖြစ်တာဗောဒီကုနေရာလေးမှာอะလေးထည့်လိုက်ဒါလေးပဲอกุပြာอกุဖြစ်တယ်ไก่ဟောကြည့်ပါလေခင်ဗျာอกุဒါจ่อဟောလိုက်တာเนาะအစင်တင်ချာအစင်တိုင်းမဟုတ်อกุตโลสาပြန်ပါဗျာอกุตโลสาอะยากะโรสาဩธสัมามาธรรมาอกุตอละกุตตะละตะธัมมะตะธรรมตะอะอัตฐถิิปปิิสเสีนนาาปปิิสสโสยีโยသသာဟဇဇာာတတံံปุริสาပုတရိံဇာတံသာဇသာาတောဇาจောอกุตโอลกุตโลเอโกเอขัโกนโธขัสนโธะสาวัตถุสวัตาถุสาเตนไตนันนขัันนธัานขัันนธานังอัตถอิัตปถิิเสปิเสนนาาปปิิสสโโยยโตเตโยเตโยขันขธัานธาสสาวัตถุสวาัตถุสาเอกัตตาขเอันธกัตตตาาขันธตาอัตถิอัปติถิเสปิเสนานปาิปิสสโโยยด้วยดข้วันยธาขันสธาาสาวัตถุสวาัตถุสาด้วยนันดข้วันยธานนัังขันธานัง
ထာချအီတိပပစ္စ္စည်းည်းလာလမာစပစ္ရစည်းောရောဒါအာကုဗျာအာကုနောက်မှရေးသေးလားမသိဘူးဉာဏ်တော့။အော်နောက်ကလည်းပါတာပဲဟိုထဲမှာကြည့်မယ်ဆိုရင်40မှာရှိတယ်။အဲအတူတူပဲခုနကတော့ကုသိုလ်နေရာမှာအာကုသိုလ်လေးပြောင်းထည့်အောင်ပဲ။အဲဒီတော့ကုဗျာကုနဲ့အာကုဗျာအာကုပြီးပြီ။ကိုင်ဖုန်းကြီးတို့နောက်တစ်ချက်စဉ်းစားမယ်။ရုပ်တွေဖြစ်တာကိုစဉ်းစားမယ်။ရုပ်ကဥပမာစိတ်ဓာတ်ရုပ်ဖြစ်တယ်အဗျာဂတရုပ်ဖြစ်တယ်ဟောအဗျာဂတပဋိသန္ဓေကမ္မဇာရုပ်ဖြစ်တယ်ပြီးတော့ကတ္တတာရုပ်လို့ထားလိုက်ပါကမ္မဇာရုပ်ကိုကတ္တတာနဲ့သုံးတယ်ပြီးတော့အဲ့ဒီရုပ်နှစ်ခုစဉ်းစားမယ်ဒီရုပ်နှစ်ခုလုံးကအဗျာဂတအဗျာဂတဆိုတော့စိတ်ဓာတ်နဲ့တွက်ကြည့်ဟုတ်ပါစိတ်ဓစ္စဆိုလို့ရှိရင်ကုသိုလ်သည်ဒါကုသိုလ်ကြောင့်ဖြစ်တဲ့စိတ်ဓစ္စအကုသိုလ်ကြောင့်ဖြစ်တဲ့စိတ်ဓစ္စအဗျာဒကြောင့်ဖြစ်တဲ့စိတ်ဓစ္စဆိုရင်ကုဗျာအကုဗျာဗျာဗျာဒီစိတ်ဓစ္စရုပ်ကိုကြည့်ရင်သင်္ချာ၃ချက်ထွက်လို့ရတယ်ကုသိုလ်ယူလိုက်မယ်ပင်စောကာရကုသိုလ်တော့ကုသိုလ်ယူလိုက်ရင်ကုဗျာပေါ့အဲ့ဒါကုဗျာဖြစ်နေပုံခုဘုန်းကြီးတို့ဒီသာဇာတာသို့မဟုတ်ကုအတ္တိဟောရတော့သင်္ချာဒုတိယသင်္ချာမှာကုဗျာသင်္ချာထွက်ခဲ့ကုသလခန္ဓာစိတ်တသမုဋ္ဌာဏံရူပဏံဒီလိုထွက်ခဲ့တယ်ကုသိုလ်ခန္ဓာတို့ဒီအကြောင်းစိတ်တစားယုတ်ဆိုတဲ့အပြာကတာဒီအကျိုးဒီလိုထွက်ခဲ့တယ်တခါအဲ့ဒီစိတ်တစားယုတ်ကိုစဉ်းစားစိတ်တစားယုတ်ဆိုတာဒီမဟာဘုံနဲ့ဥပါဒာယုတ်ကိုဆိုလိုတယ်ဘုံနဲ့ဥပါဒာအဲ့တော့ဒီဘုတ်ကအကြောင်းဖြစ်နေသေးတယ်ဘာလို့လဲဒီဘုံမပါလို့ချင်းဒီစိတ်တစားယုတ်ဆိုတာကြီးဖြစ်ကုန်မလားနိုင်ဘဒဝီအဘောတေဇောဝါယောဆိုတဲ့မဟာဘုတ်ဒီအကြောင်းဖြစ်တယ်ဒါကြောင့်အဲ့ဒီမဟာဘုတ်အကြောင်းကိုဒီဘက်ထည့်လိုက်အဖြာကတာမဟာဘုတ်ဒီတော့ကုသိုလ်ခန္ဓာ၄ပါးနဲ့မဟာဘုတ်၄ပါးဒီအကြောင်းပေါ့ကုဗျာဖြစ်နေအဲ့ဒီစေတစာယုတ်ဒီအဖြာကတာအကျိုးပေါ့ဒါကုဗျာဗျာပေါ့အဲ့ဒီကုဗျာဗျာတအားတော့ကနေဒါဟောခဲ့တာကုသလခန္ဓာသမဟာဗုဒ္ဓသစိတ်တသမုဋ္ဌာဏဏရူပံဒါယမလို့ဒီဟာကျတော့ရှင်းရဝိတေသနာထည့်ရတယ်ဒီကုသိုလ်ခန္ဓာနဲ့ဟိုဘက်စိတ်ဓာတ်ယုတ်ကလည်းပဲသာဇာတပဲနောက်တစ်ခါဒီမဟာဘုတ်ကလည်းပဲသာဇာတပဲသာဇာတဆိုတော့အဲ့ဒီဟာကိုဟောခြင်းရှင်းရတဟဇာတာလေးဒီလိုထည့်မယ်အာဇာတာကုသလခန္ဓာစဒီ၄ပါးကိုခန္ဓာစလို့ဒီလိုထည့်တာပေါ့အာဇာတာကုသလခန္ဓာစမဟာဗုဒ္ဓစဒီလိုဟောတာပေါ့ဒါကြောင့်ရှင်းရဒီဝိသေသနာလေးထည့်လိုက်ကုသိုလ်ပဲအဖြစ်ဖြစ်မဟာဘုတ်ပဲဖြစ်ဖြစ်စေစားယုတ်ကအာဇာတာတတ္တိနဲ့ကျေစုပြုတယ်အဲ့ဒီအာဇာတာဆိုတာအာဇာတာဖြစ်ဖြစ်တာပေါ့အဲ့ဒါဖြစ်နေပုံနောက်တစ်ခါဟောဒီကတ္တတာယုတ်အတွက်စဉ်းစားကြည့်အဲနေုံနေုံစေတစားပဲဖြစ်ကတ္တတာယုတ်ပဲဖြစ်ဖြစ်ဒီဘက်ကယုတ်ဖြစ်နေလို့ရှိရင်အဲ့ဒီယုတ်ထဲမှာစဉ်းစားကြည့်မယ်ကုသိုလ်ရဲ့နေပြီးတော့နောက်ဖြစ်တဲ့ကုသိုလ်ပေါ့နောက်ကုသိုလ်ကပစ္ဆာဇာတအနေနဲ့ထောက်ပံ့နေမယ်။ဘုန်းကြီးတို့ကစဉ်းစားကြည့်ကိုယ့်ကိုစဉ်းစားကြည့်ဘုန်းကြီးတို့မှာယုတ်တွေစိတ်ရဲ့ဥပတ္တိဥပတ္တိအဲဥပတ္တိနဲ့လေစိတ်ရဲ့ခဏတိုင်းကမ္မဇာယုတ်တွေကလည်းဖြစ်နေတယ်။ကိုကတ္တတာယုတ်တွေကမ္မဇာယုတ်တွေကအမြဲတမ်းဆက်ဖြစ်နေ။နောက်တခါစိတ်ဇာယုတ်တွေကလည်းပဲစိတ်ရဲ့ဥပတ္တိဥပတ္တိဖြစ်နေမယ်။နောက်တခါကဗလီကာရအာဟာရအာဟာရစအာဟာဩဇာကလည်းပဲဩဇာနှံ့တိုင်းနှံ့တိုင်းယုတ်ကိုဖြစ်စေမယ်ဆိုတော့နောက်ဖြစ်တဲ့အဲ့ဒီယုတ်တည်းကအရင်ဖြစ်နေနေဖြစ်နေတော့နောက်ကနေပြီးတော့ကုသိုလ်ကနေပြီးတော့ထောက်ပံ့မယ်ထောက်ပံ့ရင်နောက်ကကုသိုလ်ဒီအကြောင်းရှိကယုတ်ဒီအကျိုးအဲ့ဒါလေးကိုပစ္ဆာဇာတာတို့ကပစ္ဆာဇာတာကုသလခန္ဓာ
ပုရိဇာတ္တအိမတ္တကာယတ္တလို့ဒီဟာလေးကိုပြောပိစ္ဆာဇာတာကုတလခန္ဓာပုရိဇာတ္တအိမတ္တကာယတ္တဆိုပြီးတော့လောဟောခဲ့တယ်ဒါပိစ္ဆာတော့ဟောခဲ့တယ်ကဲအဲ့ဒီယုတ်ဒီဟာဟိုရင်ဟောတော့ငါဆိုလို့ရှိရင်ဒီထဲမှာပုရိဇာတ္တထဲမှာအာဟာရဇယုတ်ပါအာဟာရဇယုတ်ပါလိုက်တော့အဲ့ဒီအာဟာရဇဩဇာဩဇာကနေပြီးတော့ကျေးဇူးပြုနေရင်ဖြာဖြာဖြစ်နေတာပေါ့အာဟာရဇယုတ်ဆိုတဲ့ယုတ်တရားကအိမတ္တကာယတ္တကအကျိုးတရားအာဟာရဇယုတ်တွေမကောက်ပါဘူးလေအကျန်တဲ့ဟိုစေတဇာကံဇာဥရဇာကိုဩဇာကနေပြီးတော့ထောက်ပံ့ပါပေါ့အဲ့တော့ယုတ်ဖြစ်နေတဲ့အခိုက်မှာဒါကြောင့်ပိစာဇာတဖြစ်တဲ့ဩဒီကုသိုလ်ကလည်းပဲအကြောင်းပဲဩဇာဆိုတဲ့အာဟာရကလည်းအကြောင်းပဲအဲ့ဒီနှစ်ခုပေါင်းလိုက်တာယုတ်ဖြစ်တာကိုစဉ်းစားပါဦးအဲ့ဒီယုတ်ကိုကုသိုလ်ကနေပြီးတော့နောက်ကနေထောက်ပံ့တယ်ပိစာဇာတအနေနဲ့ထောက်ပံ့တယ်ဒါပိစာဇာတကုသလခန္ဓာဆိုပြီးတော့ပုရိဇာတ္တအိမတ္တကာယတ္တဒီပိစာမျိုးတော့ငါဟောခဲ့ပိစာဇာတတခါအာဟာရအနေနဲ့ဟောတဲ့ကကပ္ပလီကာရောအာဟာရောအိမတ္တကာယတ္တအာဟာရစဆိုတဲ့ဩဇာယုတ်ဒီအကြောင်းတရားအိမတ္တကာယတ္တဆိုတဲ့သတ္တုတ္တမောဟဏိကယုတ်ဒီအကျိုးတရားအဲ့ဒါကိုရွယ်ပြီးတော့နှစ်ခုပေါင်းလိုက်တဲ့အခါကျတော့အကြောင်းဘက်ကပိစ္ဆာဇာတကုသိုလ်ဆိုတဲ့ကုသိုလ်အကြောင်းဩဇာဆိုတဲ့အဗျာကတအာဟာရအကြောင်းနှစ်ချက်အကျိုးကယုတ်ဆိုတဲ့အဗျာကတတစ်ချက်တည်းအဲ့ဒါရည်ရွယ်ပြီးတော့ပိစ္ဆာဇာတကုသလခန္ဓာစကပ္ပလီကာရောအာဟာရောစပိစ္ဆာဇာတတို့ကကုဗျာနဲ့ကပ္ပလီကာရအာဟာရရဲ့ဗျာဗျာနှစ်ချက်ကိုပေါင်းတာကအဲ့ဒါတစ်ချက်နောက်တစ်ခါအဲ့ဒီယုတ်ကတကယ်လို့ကတ္တတာယုတ်ကမ္မဇာယုတ်သဘောထားလိုက်ကမ္မဇာယုတ်ဆိုရင်ဒီထဲမှာကမ္မဇာယုတ်က10ခုရှိမယ်ဆိုရင်ဇေဝိတယုတ်ကအကြောင်းဖြစ်နိုင်တယ်ဇေဝိတကဖြားဖြားမို့ဇေဝိတဆိုတဲ့အဗျာကတကတ္တတာယုတ်ဆိုတဲ့အဗျာကတဖြားဖြားဒါဇေဝိတ္တိန္ဒြိယကတ္တတာရူပနာလို့ဟောခဲ့တဲ့တရားတခါအဲ့ဒီကတ္တတာယုတ်ကရှင်းစွာဖြစ်နေလိုက်တဲ့အခါကျတော့ကုသိုလ်ကနေပြီးတော့နောက်ကဖြစ်တဲ့ကုသိုလ်တော့နောက်ကုသိုလ်ပေါ့ပိစ္ဆာဇာတကုသိုလ်နောက်ကဖြစ်တဲ့ပိစ္ဆာဇာတကုသိုလ်ဟာရှေ့ကဖြစ်နေတဲ့ကတ္တတာယုတ်ကိုကုဗျာအနေနဲ့ကျေးဇူးပြုတယ်အဲ့ဒီအချိန်မှာဇေဝိတယုတ်ဆိုတဲ့အဗျာကတကနေပြီးတော့သူ့ရဲ့ကလတ္တုကမ္မဇာယုတ်တွေကိုကျေးဇူးပြုတယ်ဒီတော့အကြောင်းကကုသိုလ်နဲ့အဗျာကတဖြစ်နေတယ်အကျိုးကယုတ်အဗျာကတဖြစ်တယ်ကုဗျာဗျာဒီတော့အဲ့ဒါကျတော့ဘာဖြစ်လဲနောက်ကုသိုလ်ကပိစ္ဆာဇာတကုသိုလ်ပိစ္ဆာဇာတအာဟာရပိစ္ဆာဇာတမျိုးနောက်တစ်ခါကတ္တတာယုတ်ကိုကျေးဇူးပြုနေတဲ့ဇေဝိတယုတ်သူကဖြားဖြားနဲ့ကျေးဇူးပြုနေတာဒီတော့အဲ့ဒီကုသိုလ်နဲ့ဇေဝိတကိုပေါင်းလိုက်ရင်ကုဗျာဖြစ်တာပေါ့အကြောင်းဘက်ကကုဗျာဖြစ်နေတယ်အကျိုးဘက်ကကတ္တတာယုတ်ဆိုတဲ့အဖြာကတ္တဖြစ်တယ်အဲ့ဒါလေးရောထားတာဒီတော့ကုဗျာဖြာဆိုတာဖြစ်နေတယ်အဲ့တော့ကုဖြားဖြားဖြစ်တာကနှစ်ချက်ဖြစ်တယ်လို့ဆိုလိုတယ်ပိစ္ဆာဇာတကုသိုလ်ဒီဟာတော့ပိစ္ဆာဇာတပဲတော့ပိစ္ဆာဖြစ်တဲ့ကုသိုလ်နောက်တစ်ခါအဗျာကတကသူကကပ္ပလီကာရအာဟာရကလည်းပဲအဗျာကတနောက်တစ်ခါရုပ်ဇီဝိတလည်းအဗျာကတဒီတော့ဒီကုသိုလ်နဲ့အာဟာရနဲ့ပေါင်းလို့ရှိရင်ရောလို့ရှိရင်ပိစ္ဆာဇာတအာဟာရလို့ခေါ်တယ်သူတို့နှစ်ချက်ကိုတရုတ်ဖော်တဲ့အခါကျတော့ပိစ္ဆာဇာတကုသလခန္ဓာစ
ဟိုဘက်ကအဟာရအတွက်ကဗလီကာရောအဟာရောစာဒါပဲအကြောင်းအဖော်လိုက်တယ်နောက်ကဖြစ်လာတဲ့ကုသိုလ်ခန္ဓာနဲ့ကဗလီကာရအဟာရလို့ခေါ်တဲ့ဩဇာသည်ကုဗျာအကြောင်းအဲ့တော့သတုစတိစယုတ်သည်အကျိုးတရားဘာလို့လဲကုသိုလ်ခန္ဓာဖြစ်ရင်နောက်ကနေထောက်ပံ့တော့ကုသိုလ်ဖြစ်တဲ့အချိန်မှာသတုစတိစဖြစ်မယ်ဧကစတွိစမပနိုင်ဘူးဧစတိစဆိုတာပဋိသင်္ဍေအချိန်မှာသာရှိနေတာကျန်တဲ့ကုသိုလ်ဖြစ်တဲ့အချိန်မှာသတုစတိစပဲအဲ့ဒါကပစ္ဆာဇာတာကုသလခန္ဓာစာကြိုတိကနောက်တစ်ခါအဲ့ဒီပစ္ဆာဇာတာကုသလခန္ဓာအတူတူပဲနောက်ကဇီဝိတိန္ဒရိယယောဇီဝိတအဲ့တော့ကုသိုလ်ခန္ဓာကကုသိုလ်အကြောင်းဇီဝိတကအပြာကတအကြောင်းအဲ့ဒါကြတော့ပစ္ဆာဇာတိန္ဒရိယလို့ခေါ်တယ်ဒါပစ္ဆာဇာတနဲ့အိန္ဒရိယကိုပေါင်းတာနောက်ကအိမတကတ္တတာရူပနဲ့ပေါ့။ဒီကကျတော့ဇေဝိတယုတ်ကကျေစုပြုနိုင်တာကသူကကံစားယုတ်ပဲပါ။ကတ္တတာရူပနဲ့ဒီလိုဟောတာ။ဒီတော့ဆိုလိုတာကတဟဇာတာတတ်တတ်ပါလေ။ဒါတဟဇာတံဆိုပြီးတော့တဟဇာတာတတ်တတ်။သူကဘာကိုဆိုလိုတာလဲဆိုရင်ကုသိုလ်ခန္ဓာ၄ပါးနဲ့ပုပ်၄ပါးကိုပြောတာ။သာသတယ်။နောက်တစ်ခါပိစာဇာတံ။ပိစာဇာတကနောက်ကုသိုလ်ကိုပြောတာ။နောက်ကုသိုလ်။နောက်အာဟာရံဆိုပြီးတော့အာဟာရံကဩဇာကပတိကာရအာဟာရကိုပြောတာ။တရားကိုအနေနဲ့ဩဇာတတ်ဖို့နောက်တစ်ခါအာဟာရပိသာသုဇာသာသတံဇာတအာဟာရဣန္ဒြိယဒါဇီဝိတ္တိန္ဒြေကိုပြောတာဇီဝိတ္တိအဲ့တော့ဒီဟာကတစ်ချက်သာဇာတာတစ်ချက်ပိစာဇာတာနဲ့ဒီဟာတစ်ချက်အဲ့တော့ဒီဟာတစ်ချက်ပိစာဇာတာနဲ့အာဟာရနဲ့ရောမယ်ဒါတစ်ချက်နောက်တစ်ခါအဲ့ဒီပိစာဇာတာနဲ့အိန္ဒြိယနဲ့ရောမယ်တစ်ချက်တကယ်ဆိုသုံးချက်ပဲရှိတယ်သာဇာတာတက်တက်ကသာဇာတာကုသိုလ်အစိမ့်အစိမ့်နဲ့မဟာဘုတ်၄ပါးသာဇာတာတက်တက်ကသာဇာတံဆိုဒီလိုဟောတယ်။နောက်ဖြစ်တဲ့ကုသိုလ်နဲ့ဩဇာဆိုတဲ့အာဟာရကတစ်ချက်နောက်ဖြစ်သောကုသိုလ်ကပိစ္ဆာဇာတာဖြစ်တယ်။ဩဇာကအာဟာရဖြစ်တယ်။ဒါကိုပိစ္ဆာဇာတံအာဟာရံပြောတာ။နောက်တစ်ခါပိစ္ဆာဇာတာဖြစ်တဲ့ကုသိုလ်နဲ့ယောဇီဝိတဆိုတဲ့အပြာကတအကြောင်းကိုပြန်ရောတယ်။အဲ့ဒါကြတော့ပိစ္ဆာဇာတာအိန္ဒြိယခေါ်တယ်။ဆိုလိုတာကပိစ္ဆာဇာတာကနှစ်ခါပြန်ပါနေတယ်။သူ့ကြည့်တက်တက်ဆိုရင်ကုဗျာဇာတာမဖြစ်နိုင်ဘူးလေ။သူကကုတုကိုပိစ္ဆာဇာတာ။သူနဲ့အာဟာရကသူနဲ့လာရောလိုက်တာ။ဒါကြောင့်ပိစ္ဆာဇာတာအာဟာရဒီလိုခေါ်တယ်။နောက်တစ်ခါအဲ့ဒီနောက်ဖြစ်တဲ့ကုတုကိုကျေစွပြုတဲ့အချိန်မှာကတ္တတာယုတ်ကိုသူကကျေစွပြုတဲ့အချိန်မှာကုဗျာဖြစ်နေပေါ့အဲ့ဒီအချိန်မှာကတ္တတာယုတ်ထဲမှာဇီဝိတယုတ်လေးကအိန္ဒြိယတတိအနေနဲ့သူကစောင့်ရှောက်နေတယ်ဒါကြောင့်ပိစ္ဆာဇာတာအိန္ဒြိယခေါ်တယ်ဒါကြောင့်ခုကုဗျာဗျာကုဗျာဗျာကိုဟောတဲ့အခါမှာသာဇာတာတက်တဲ့အတွက်သာဇာတာဒီလိုထည့်မယ်ပိစာဇာတနဲ့အာဟာရအတွက်ကိုပိစာဇာတံဒီလိုထွက်မယ်။နောက်အိန္ဒြိယအတွက်ကြောင့်လည်းပဲအိန္ဒြိယံထွက်မယ်။အာဟာရအတွက်ကအာဟာရံထွက်မယ်။အိန္ဒြိယထွက်မယ်။ဒါမှမဟုတ်
ပိဿာဇာတာတက်တဲ့အာဟာရတက်တဲ့ဒီလိုပြောတာမဟုတ်ဘူးပိဿာဇာတာနဲ့အာဟာရနဲ့ပြန်ရောလိုက်ပါပိဿာဇာတာကကုသိုလ်အာဟာရကအပြာကတ္တနောက်အဲ့ဒီပိဿာဇာတာကုသိုလ်နဲ့အိန္ဒြိယကတ္တတာယုတ်အတွက်ယုတ်ဇီဝိတာကိုရောလိုက်ဒါအိန္ဒြိယပဲတော့တကယ်တကယ်ဆိုရင်၃ချက်ဆိုရင်ဥပမာအားဖြင့်သဟဇာတံဆိုမယ်နောက်ပိဿာဇာတံအာဟာရပိဿာဇာတာနဲ့အာဟာရရောမယ်နောက်ပိဿာဇာတံအိန္ဒြိယပိဿာဇာတံနဲ့အိန္ဒြိယနဲ့ရောမယ်အဲ့ဒါလောက်ထားတာအဲ့ဒါလောက်တော့ဒါမှမဟုတ်ခေါင်းစဉ်တက်တဲ့အခါကျတော့သဟဇာတံပိဿာဇာတံအာဟာရအိန္ဒြိယဆိုပြီးတော့၄ချက်တက်ထား၄ချက်တက်တော့နားမလည်ဘူးဆိုရင်၄ခုလို့ထင်နေရတယ်တကယ်ကတော့၃ခုပဲသဟဇာတတက်တဲ့ကတစ်ခုပိဿာနဲ့အာဟာရရောတာကပိဿာဇာတအာဟာရခေါ်တယ်နောက်တခါပိဿာနဲ့အိန္ဒြိယနဲ့ရောတာကပိဿာဇာတအိန္ဒြိယခေါ်တယ်အဲ့ဒါခေါင်းစဉ်တက်တဲ့အခါမှာ3ချက်4ချက်တက်ထားတယ်ဒါပေမဲ့တရားက3ချက်ပဲအဲ့အဲ့ဒါလေးကိုကြည့်ကြည့်ပါနည်းနည်းလေးဒါရှုပ်တယ်အဲ့လိုသဘောမယူတတ်ဘူးဆိုရင်တော့တော့ခက်တယ်ဗျာအဲ့တော့ခုဘုန်းကြီးပြောလိုက်တဲ့ဟာကိုဒီအာကုသလာအဲကုသလာပြာကတော့ဒီသင်္ချာဒီ17နံပါတ်ဒါကိုကြည့်ပါတင်ပါကုသိုလ်နဲ့အပြာကတကအကြောင်းတရားအဲ့ဒီကုသိုလ်ဆိုတာကဒီကုသိုလ်ရဲ့အပြာကတဆိုတာကခုနမဟာဗုဒ္ဓပါမယ်အဲ့ဒါကဟောဒီမှာသာသနာဒီပထမဆုံးဟောဒီမှာရေးပြတာသာသနာအတွက်ကကုသိုလ်ခန္ဓာဆိုတဲ့တရားနဲ့မဟာဗုဒ္ဓဆိုတဲ့အပြာကတအဲ့ဒါကုပြာအဲ့ဒီမှာဖြစ်နေတာသူ့အတွက်ကစေတစာယုတ်ကုသိုလ်ကြောင့်ဖြစ်သောစေတစာယုတ်ဒါကိုကုသလခန္ဓာစမာဘူတာစစိတ်တသမုဋ္ဌာနနာရူပနာလို့တဟတို့ကထွက်ခဲ့တဲ့အတိုင်းပဲနောက်တစ်ချက်ကပိစ္ဆာဟာရဒီမှာရောထားတာကြည့်ပိစ္ဆာဇာတနဲ့အာဟာရကိုရောတယ်ရောလိုက်တော့ပိစ္ဆာဇာတဖြစ်တဲ့နောက်ဖြစ်တဲ့ကုသိုလ်ခန္ဓာနဲ့ဩဇာဆိုတဲ့အာဟာရအပြာကတကအကြောင်းတရားဟောတိဇသတုဇကုသိုလ်ဖြစ်တဲ့အချိန်မှာ၃ပါးကြောင့်ဖြစ်တဲ့ရုပ်ကိုတိဇကာယအကြောင်း၄ပါးကြောင့်ဖြစ်တာကိုသတုဇကာယဒီလိုခေါ်တာကိုဒါတိဇသတုဇကာယလို့ခေါ်လိုက်တယ်ဒါလေးကိုရည်ရွယ်ပြီးတော့ပိစ္ဆာဇာတကုသလခန္ဓာစကဗလီကာရောအာရောစဩဇာကိုကဗလီကာရအာရောတို့သုံးရတော့ကိုဒါဟောမှာနောက်ပိစ္ဆာဇာတနဲ့အိန္ဒြိယပိစ္ဆာဇာတနောက်ဖြစ်တဲ့ကုသိုလ်ခန္ဓာဒါကုသလောဖြစ်တယ်နောက်ကတ္တတာယုတ်ဒီမှာကံစားယုတ်ကတ္တတာယုတ်ကိုကောက်တဲ့ကြောင့်ယုတ်ဇီဝိတပြီးအပြာကတအကြောင်းအဲ့ဒါကိုယူထားတာ၃ချက်၃ချက်ဆိုတော့ပါဠိတော်ဖော်တဲ့အခါမှာသဟဇာတံအတွက်တစ်ချက်ဖော်တယ်ပိဿာဇာတံအတွက်တစ်ချက်ဖော်အာဟာရအိန္ဒြိယတစ်ချက်စီဖော်တယ်အဲ့ဒါကိုသဘောပေါက်ဖို့လိုတယ်သဟဇာတံကသူ့ကြည့်ပဲတက်တက်တစ်ချက်ပိဿာဇာတံနဲ့အာဟာရကရောရသူ့ကြည့်ပဲတက်တက်ဆိုထုတ်လို့မရဘူးပိဿာဇာတံတက်တက်ဆိုရင်ကိုးပြာလို့ဖြစ်နေမှာပေါ့အာဟာရတက်တက်ဆိုရင်ပြာပြာဖြစ်နေမှာပေါ့ပိဿာဇာတံနဲ့အာဟာရကိုရောထားလိုက်တယ်တခါအဲ့ဒီပိဿာဇာတံနောက်ဖြစ်တဲ့ကုသိုလ်နဲ့ယုတ်ဇီဝိတဆိုတဲ့ဒါကိုရောလိုက်တယ်ဒါကိုပိဿာအိန္ဒြိယလို့ဒီလိုခေါ်တယ်အဲ့ဒီ၃ချက်အဲ့ဒါသဘောပေါက်အောင်ကြည့်ပါအဲ့ဒါသဘောပေါက်အောင်ဒီပါဠိကမခက်ဘူးချိန်မှာပါတဲ့ဟာကိုပြန်ရောတာအဲ့ဆိုကြည့်ပါကုသလောစာအပြာကတော်စာကုသလောစာအပြာကတော်စာဓမ္မာအပြာအကပြာတတကတဓမ္မတာအတ္ထအိပတ္စတိပေစေနနပပစစစယယောောသသဟာဇဇာာတတံံပပစ္ိဆဿာာဇဇာာတတံံအအာာဟဟာာရရံံဣအန္ိဒန္ဒြြိိယယအဲ့ဒါသဝဟိသေသနာကောင်းစစ်ထဲတယ်နောက်တစ်ခါခေါ်မယ်သာဇာတာသဟဇာတာကုသလာကုခသန္လဓာာခစန္ဓာမစဟာဘူတမာာဘူစတာစစိတ္တစိသတ္မတုဋသ္ဌမာုဋ္နဌာာနနရူပနရူံပနာအတ္တိပစ္အစတ္ေတိနပစ္ပစစ္ယစယောောအဲ့ဒသါစသ္စဟာဇာတာတိုက်တယ်နောက်တစ်ခါသွားမယ်ပိဿာဇာတာသစ္စာဇာတာကုသလာကခုသန္ဓလာာခစန္ဓာစကပကလဗီလီကကာာရရောောအဟာရအောာစရောစဣမဣတမကတာယကတယာတာအတ္အတတ္ိတိပပစ္စစေေနနပပစ္စစစယယောောပိသစ္ဿစာာဇဇာာတတာာကုသကုလသာလခာန္ခဓန္าဓာစစရူပဇင်ရတူပရိယဇင်ံဒိစန္ဒရိယံစကတ္တဒါရူပနံအတ္တတာရူပနံ
အအတဒိီပစ္စေနောမနရှိပရစ္စောည်းရောတကယ်စဉ်းစားရင်ဒီကကြီးတို့မလျှောက်ဘူးနော်ဘောကိုရှေ့ရတာဇာတာပြန်စဉ်းစားဟောဒီကုသိုလ်ခန္ဓာဆိုတဲ့ကုသိုလ်နဲ့မဟာဘုတ်ဆိုတဲ့အပြာကရကအကြောင်းစေတစာယုကအကျိုးကိုမာတို့ကကုသလခန္ဓာသာမာဟုဒါသစိတ္တသမုဒ္ဌာနန္ဒရူပါဏဒီလိုဟောခဲ့တယ်ဒီဟာလေးမထည့်ဘူးဘာလို့လဲဟိုမာတို့ကသာဇာတာဟောနေတာသာဇာတာလို့ရှေ့ထည့်စရာမလိုခုကြတော့ရောထားတာမို့လို့အဋ္ဌိကိုဟောနေတာမို့လို့ဒါသာဇာတာအဋ္ဌိကိုဆလို့နောက်တစ်ခါဘုန်းကြီးတို့ဒီပိစ္ဆာဇာတာဟောတော့ကပိစ္ဆာဇာတာကုသလခန္ဓာပုရိဇာတ္တဣမတ္တကာယတ္တဆိုတော့ဒါလေးဟောခဲ့တယ်ပိစ္ဆာရဲ့ကုပြနောက်တစ်ခါအာဟာရမှာဒီဟောတဲ့နေဟောခဲ့တယ်ကုပြတို့အာဟာရမှာဆိုရင်သင်္ချာ9ချက်ထွက်တာကိုနောက်ဆုံးအပိုင်းလေးမှာကဗလီကာရောအာဟာရောဣမတ္တကာယတ္တဆိုလို့ထွက်ခဲ့တယ်ဖြားဖြားဒီတော့ပစ္စာရဲ့ကုပြနဲ့အာဟာရရဲ့ဖြားဖြားအပိုင်းလေးကိုရောထားတာနောက်တစ်ခါပိစ္ဆာဇာတာကုသိုလ်ခန္ဓာကသူကနေပြီးတော့နောက်ကနေပြီးတော့ရှေ့ရရုပ်တရားကျေစုပြုတော့ပုရိဇာတတဣမတ္တကာတာဒီလိုဟောခဲ့အတိုင်းပဲအကုန်လုံးကိုမယူတော့ဘဲနဲ့ကတ္တတာယုတ်လေးပဲယူလိုက်တယ်ယူလိုက်အဲ့ဒီကတ္တတာယုတ်ရဲ့ဇီဝိတယုတ်လေးကအကြောင်းဖြစ်နေတယ်အဲ့ဒါတပြိုင်နဲ့သူကကျေစုပြုနေကြတာဒါကြောင့်ပိစ္ဆာဇာတာကုသိုလ်ဆိုတဲ့ကုသလောကအကြောင်းရူပဇီဝိတ္တိန္ဒြိယလို့ခေါ်တဲ့ဇီဝိတဆိုတဲ့အပြာကတ္တကအကြောင်းဒီတော့အကြောင်းဘက်ကကုပြဖြစ်တယ်အကျိုးဘက်ကဆိုတော့ကတ္တတာယုတ်ဆိုတဲ့အပြာကတ္တတစ်ခုပဲဒါကြောင့်ကုပြဖြစ်တာဒါဟောတာကဲအဲ့ဒါကိုကြည့်ပြီးတော့ဘုန်းကြီးတို့ဒီအာလေးထည့်လိုက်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 ဒါဆိုရင်အကုပြဖြစ်တော့ဘောအဲဟောကြည့်ပါအကုတလို့စပြပါဗျာအာကုသလောစာအပြာကရောစာဓမ္မာအပြာကတ္တဓမ္မတာအတ္တိပစ္စေနပစ္စယောအဟဇာတာပစ္ဆာဇာရာအာဟသာရတံအာရဣန္ဒြိယဣန္ဒြိအယနိနေယောဟောဘိသာဇာတာတဟဇာတာကုသလခအန္ဓာအာကုသလအအာာကကုုသသလလခခန္န္ဓဓာာစစမဟာဘူတမာဟာဘစူတာစစေတသောစေတဌာသနဘုံဌာနံရူပါဏရူံပါဏံအအတ္တ္တတိိပပစ္စစေေနနပပစ္စ္စစယည်းောယောပစ္ပစစ္ဆစာာဇဇာာတတာအကအုကသုသလလခခန္န္ဓဓာာစစကပလီကာရောအာဟာရောအာစရောစဣမတ္တဣကမာယတ္တတ္တကာယတ္တအတ္တအိတ္တပိစ္ပစစ္စေေနနပပစ္စစ္စယောယောပစ္ဆာဇာတာအကုသလခန္ဓာစရူပဇီဝိတိန္ဒြိယံစကတ္တတာဗရတ္ူတပါဏံအတ္တိပစ္စေနပစ္စယောအဲ့ဒါဆိုရင်ဘုန်းကြီးတို့ဒီအဋ္ဌိပစ္စည်းရဲ့သင်္ချာ73ခုလုံးပြီးသွားပြီအဲ့ဒါတရားစဉ်းစားဖို့အဲ့နောက်ဘုန်းကြီးနည်းနည်းစဉ်းစားပုံလေးနည်းနည်းပြောပါဦးမယ်ခုသင်္ချာအစဉ်အတိုင်းကိုသွားထားတယ်နောက်ဆုံးဟာလေးကိုသင်္ချာအစဉ်အတိုင်းမထားဘဲနဲ့ခုတို့ဟောတဲ့လုပ်လိုက်တာအကုန်လုံးပေါင်းလိုက်သင်္ချာ73ခုရှိတယ်အဲ့တော့ဘုန်းကြီးတို့ခုနလိုစဉ်းစားနည်းကိုအဲစဉ်းစားကြည့်အောင်ဘုန်းကြီးတို့ကုသိုလ်တွေဖြစ်တယ်ပေါ့ကုသိုလ်ဖြစ်ရင်ဒီကုသိုလ်ရဲ့အကြောင်းကဘယ်လိုတွေဖြစ်နိုင်တယ်လဲကုသိုလ်တွေဖြစ်တယ်ပေါ့ဘာလို့လဲသူကကုသိုလ်အချင်းချင်းခန္ဓာ၄ပါးရှိနေတာ၄ပါးဆိုတော့တပါး၃ပါး၃ပါး၃ပါး၂ပါး၂ပါးကုကုဖြစ်တယ်တခါပင်စောကာရဘုံမှာဖြစ်ရင်အဲ့ဒီကုသိုလ်ကဟရိယဝတ္ထုကိုမြည်ရမယ်အော်ပြာကုဖြစ်နေတယ်အဲ့ဒီနှစ်ခုပြန်ရောကြည့်ကုသိုလ်နဲ့ဝတ္ထုဆိုတဲ့အပြာကတာကအကြောင်းကုသိုလ်ကအကျိုးပြီးတော့ဒီကုသိုလ်လေးတစ်ခုဖြစ်ရင်ကုသိုလ်အချင်းချင်းအကြောင်းယူလိုက်ရင်ကုကုဖြစ်နေတယ်ကုသလောကုသလတ္တကုသိုလ်ရဲ့မိယာဟရိယဝတ္ထုအပြာကတာယူရင်အပြာကတော်ကုသလတ္တဟောဒီမှာတစ်ချက်အဲ့ဒီနှစ်ချက်ပြန်ရောရင်ကုသိုလ်အချင်းချင်းနဲ့ဟရိယဝတ္ထုဆိုတဲ့ကုပြာကအကြောင်းကုသိုလ်ကအကျိုးဆိုတော့ကုပြာကိုဖြစ်တော့ဘောအဲ့တော့ကုသိုလ်ဖြစ်ရင်ဒကာကြီးတို့ကိုစဉ်းစားကြည့်သင်္ချာ3ချက်ထွက်တယ်အစဉ်အတိုင်းမဟုတ်အဲ့ဒါကုသိုလ်လေးဖြစ်တဲ့အခါမှာစဉ်းစားတာသူ့ရဲ့အကြောင်းကိုလိုက်စဉ်းစား3ချက်ထွက်လာအာကုသိုလ်ဆိုရင်အဲ့လို3ချက်ထွက်တယ်တခါနောက်တစ်ချက်စဉ်းစားကြည့်ကုသိုလ်နဲ့စေတစာယုတ်ဆိုတဲ့အပြာကတဖြစ်တယ်ဗော
ဖြစ်ရင်ကုသိုလ်ကအကြောင်းဆိုတော့ကုကုပြာဖြစ်နေတာပေါ့တကယ်လို့အဲ့ဒီကုသိုလ်နဲ့အဗျာဂဒစေတသယောဂအကြောင်းထားဒီကကုသိုလ်နဲ့မဟာဘုတ်အဗျာဂဒကျင်ကုပြာဖြစ်တာပေါ့ခုနကတည်းကခေါ်လိုက်တယ်ကုပြာပဲသာသတာအဲ့ဒီဟာလေးမှာနည်းနည်းလေးဟိုရင်ဖြစ်လိုက်တာပေါ့သို့တော့ဒီကုပြာပြာလို့ဒါလေးပဲယူလိုက်တာတကယ်တော့ကုပြာဖြစ်နေတာပဲညာခုနကတော့ကုပြာပြာပဲယူလိုက်တာဒီဟောရင်ကြတော့ဘုန်းကြီးတို့ဒီစာဝါဒမှာကျွန်တော်ဟောဒီကုပြာနဲ့သင်္ချာမှာပါတယ်ဒီမှာအဲ့ဒီကုလေးကိုဖြုတ်ပစ်ထားအဲ့လိုလေးတွေဘုန်းကြီးတို့ဒီအကျိုးကိုစဉ်းစားပါအကျိုးရဲ့အကြောင်းကိုရှာပါအဲ့ဒါဆိုရင်ရှာလွယ်တယ်ခုနကကုသိုလ်ရှာပုံလေးကြည့်သင်္ချာ၃ချက်ထွက်လာတယ်ခက်တဲ့လုံပုံကိုအဲ့လိုလေးစဉ်းစားကုသိုလ်ဆိုကုသိုလ်ချင်းချင်းကျေကျူးလို့ကုကုအဲ့ဒီကုတော့ဟရိယဝတ္တအဗျာကဒမီလို့ဖြာကုအဲ့ဒီနှစ်ချက်ပြန်ရောကုဖြာကုဒါကြောင့်ဒါကိုတဟပုရိလို့ခေါ်တာပေါ့တဟဇာတံပုရိဇာတံဆိုပြီးတော့ဒါလေးကိုခေါ်တာအဲ့တော့အထိပစ္စည်းအလုံးစုံပြည့်စုံပါပြီအဲ့လောက်နဲ့တော်လိုက်ကြရအောင်သာဓုသာဓုသာဓုပါဗျာ